ဒီကနေ့သာသနာတော်နှစ်2565ခုကောဇာနှစ်1383ခုတော်သလင်းလာပြီးကျော်4ရက်2022ခု6လပိုင်း24ရက်တောက်ကြနေ့ညချမ်းအခါကာလမှစကိုင်းမြို့ရွှေမင်းဝန်ရပ်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာဘုံဘုံတို့38ဖြာမင်္ဂလာတရားဒေသနာတော်ဆိုပြီးတော့ဟောလာတာဒီနေ့မင်္ဂလာတရားတော်အပိုင်း30ရောက်လာပြီเนาะတဘောဇဗျမရှိရိယံဇအရိယသစ္စာနာတတနံနိဗ္ဗာနသစ္စိကိရိယာဇအေတံမင်္ဂလာမုတ်တမံဒီကထာတော်မြတ်အရင်နေ့တွေကတပမင်္ဂလာပြောခဲ့ပြီเนาะဒီကနေ့ဘုံဘုံတို့နာယူရရမယ့်မင်္ဂလာကဗျမရှိရိယံဇဗျမရှိရိယမင်္ဂလာပေါ့နော်အဲ့တော့ဗျမရှိရိယဆိုတာဘာတို့ဘာကြောင့်မင်္ဂလာဖြစ်ရတာတို့ဗျမရှိရိယဆိုတဲ့ဒီမင်္ဂလာနဲ့ပတ်သက်ပြီးတော့ဒီကနေ့ညတတ်နိုင်သလောက်အသေးစိတ်ကလေးပြောကြည့်ရအောင်နော်အဲ့တော့ဗျမရှိရိယဆိုတာဘာကိုပြောတာတို့လို့ဗျမရှိရိယရဲ့အတိတ်ဘယ်ကိုဖုံဖုံတို့လလမ်းမိသလောက်ရှာဖွေကြည့်တဲ့အခါမှာအနှစ်ချုပ်ကလေးဘာတွေ့တော့ဆိုတော့မေထုံမှုမှရှောင်ကျင်ခြင်းရှင်ဘာတိလာထဲမှာအဗျမရှိရိယမမြတ်သောအကျင့်ကနေရှောင်ကျင်တယ်ဆိုတာပါတယ်လေအဲ့ဒီမေထုံမှုမှရှောင်ကျင်ခြင်းဟာဗျမရှိရိယဖြစ်တယ်လို့ရှင်ဟုဆိုတာမှတ်ရနောက်ဒုတိယဗျမရှိရိယအရာဘာတွေ့တော့ဆိုတော့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဗြဟ္မစုတရား၄ပါးဗြဟ္မာကြီးတို့ကဲ့သို့မြင့်မြတ်သောနေခြင်းဖြင့်နေထိုင်ကြတဲ့ပုဂ္ဂိုလ်တွေနေထိုင်လိုကြတဲ့ပုဂ္ဂိုလ်တွေဟာမေတ္တာကရုဏာမုဒိတာဥပေက္ခာတရားတွေကိုပွားများကြရတယ်ပေါ့ဒီတရား၄မျိုးနဲ့နေခြင်းဟာဗြဟ္မာကြီးတို့ကဲ့သို့မြတ်သောနေခြင်းဖြစ်လို့မို့သူကိုဗြဟ္မာဝိဟာရမြတ်သောနေခြင်းဗြဟ္မာရှိရိယမြတ်သောအကျင့်ဒီလိုပြောရနော်အဲ့တော့ဗြဟ္မာရှိရိယရဲ့အတိတ်ပဲလေးတွေကိုဘုံဘုံတို့ပြောပြနေတာဟုတ်လား Now ဒီနေရာမှာအဓိကနားလည်ကြရမယ့်ဗြဟ္မာရှိရိယဘာလဲဆိုတော့အရိယမက်လို့ဆိုတဲ့မက်ကင်၈ပါးတတိပဋ္ဌာန်တရားဝိပဿနာတရားဒီထဲမှာအကုန်လုံးအကျုံးဝင်တယ်မြတ်စွာဘုရားပွင့်ထွန်းလာမှတည်ခွင့်ရတဲ့ဒုက္ခချုပ်ငြိမ်းရာနိဗ္ဗာန်ကိုဆက်ရောက်စေနိုင်တဲ့အကျင့်မြတ်မဂ်ကင်၈ပါးအဲ့ဒီမဂ်ကင်၈ပါးသည်ဗြဟ္မာရှိရိယပဲလို့နားလည်ရမယ်နော်အဲ့တော့ဗြဟ္မာရှိရိယအရာဘုံဘုံတို့ဘယ်အရာတွေကိုဗြဟ္မာရှိရိယလို့နားလည်ရမှာလဲလို့မေးရင်နံပါတ်1မေထုံမှုမှရှောင်ကျင်ခြင်းနံပါတ်2ဗြဟ္မာဝိဟာရတရား၄ပါးဖြင့်နေထိုင်ခြင်းနံပါတ်3အရိယာမဂ်ကင်၈ပါးကိုပွားများကြိုးစားအထောက်ခြင်းပေါ့နော်အဲ့တော့ဘုန်းဘုန်းတို့အဗျမစရိယသိခါဘုတ်မမြတ်သောမေထုံကျင့်ကိုရှောင်ကျင်ခြင်းဟာဗျမစရိယမင်္ဂလာဖြစ်တယ်ဆိုတာလေးကိုအရင်စပြောရမေထုံမှုမှရှောင်ကျင်ခြင်းဟာမြောင်များလှစွာသောအပြစ်အနာစာတွေကိုရှောင်ကျင်ပြီးသားဖြစ်သွားစေတယ်တော့ဒီနေရာမှာဒါလေးကိုပြောတော့ဘုံဘုံကဘာကိုသွားပြီးတော့အမှတ်ရအောင်ဆိုတော့ဝေဘူးစတော်ဘုရားကြီးကိုနိုင်ငံသားတွေကမေးကြတာတဲ့ကြားဘူးတာပါ။ဘာမေးတော့ဆိုတော့ဒီမေထုံမှုကိစ္စကိုလောကကြီးမှာလူသားတွေတည်းမကဘူး။တော့တိရိစ္ဆာန်တွေရောအကုန်လုံးတလောကလုံးဘယ်သူမှမရှောင်ကြပါဘဲနဲ့ဘာကြောင့်မြတ်စွာဘုရားကဒီအမှုကိစ္စကိုရှောင်ကျင်ဖို့ဟောရတာတုံးလို့အဲ့လိုမေးမေးတော့စတော်ကြီးကတူတူတုတ်တုတ်ပဲပြန်ဖြေတယ်ဒုက္ခတွေများမှဆိုလိုပါလို့ဖြေတယ်တဲ့เนาะဒါကိုဖုံဖုံတို့ကြည့်မယ်ဆိုလို့ရှိရင်ဒီစကားလုံးတစ်လုံးဟာဘယ်ထိတားသွားသလဲဆိုတာကိုစဉ်းစားကြည့်နေနေပေါ့เนาะဒီအမှုကိစ္စကိုမရှောင်ကျင်နိုင်လို့အရှုပ်ထွေးတွေအပူလောင်တွေဆင်းရဲမှုပင်ပန်းမှုတွေလူလောကမှာအများကြီးကြုံကြရတယ်။
ဟုတ်လားဒါကိုရှောင်ကျင်နိုင်မယ်ဆိုလို့ရှိရင်မြောင်များလာဆိုတော့ဒုက္ခဒုက္ခတွေအရှုပ်အထွေးတွေကိုတခါတည်းဘုံဘုံတို့ရှောင်မိသားဖြစ်သွားတယ်ပေါ့နော်ဒီမြမစရိယနော်မေထုံမှုမှာရှောင်ကျင်ခြင်းဆိုတာ ਨੇ ပတ်သက်ပြီးတော့ဘုံဘုံတို့ဗုဒ္ဓဘာသာဝင်တွေအသေးစိတ်နားလည်ထားတဲ့ ਨੇ နော်မေထုံငယ်ခုနှစ်ပါးဆိုတာရှိတယ်အဲ့ဒါဒီမင်္ဂလာအရာမှာနည်းနည်းပြောပြတဲ့နယ်လို့ထင်တယ်။အဲ့ဒါမြတ်စွာဘုရားကဒီမမြတ်သောအကျင့်ကိုရှောင်ကျင်တဲ့နေရာမှာတကယ့်ကိုပဲနော်တန်တန်ရှင်းရှင်းဖြစ်ကျင်တယ်ဆိုလို့ရှိရင်အခုပြောမဲ့မေထုံငယ်ခုနှစ်ပါးကိုလည်းပဲရှောင်ကျင်နိုင်မှသာလဲတကယ်ဖြူရှင်တယ်လို့ဆိုရမယ်ပေါ့နော်။အဲ့ဒါကဘာတော့ဆိုတော့ဟုတ်ယောက်ျားမိန်းမအချင်းချင်းနန္တာလိမ့်ပေးတာပန်းပန်ပေးတာနင်းနှိပ်ပေးတာစုံနေပေးတာရေချိုးပေးတာအဲ့ဒါကိုตาရတယ်။အဲ့ဒါဆိုလို့ရှိရင်ဒါမေထုံငယ်လွန်ကျူးရရောက်သွားတယ်ပေါ့နော်။နောက်ပြီးတော့အပြန်အလှန်တယောက်နဲ့တယောက်တစိမ့်စိမ့်ကြည့်နေရတာကိုစိတ်ထဲမှာตาရနေတယ်။နမြင်နေရတာကိုตาရနေတယ်။အဲ့ဒါလည်းပဲသူကဒီမေထုံငယ်ထဲမှာသူပါတယ်။အပြမစရိယသိခါဘုတ်ကိုတန်တန်ရှင်ရှင်ကျင့်သုံးနေတယ်ဆိုရင်ဒါတွေကိုဘုန်းဘုန်းတို့သိထားရမှာပေါ့နော်။နောက်သုံးခုမြောက်မေထုံငယ်ကဘာပြောလို့ဆိုတော့အတူတကွစကားတွေပြောပြီးတော့ရေမောနေရတာအဲ့ဒီဟာကိုသဘောကျနေတာပေါ့နော်ပြောဆိုရေမောနေတယ်တယောက်နဲ့တယောက်ကြီးစဲနေတယ်စနေတယ်နှောက်နေတယ်အဲ့ဒီဥစ္စာကိုပျော်ရွှင်နေတာตายနေတာနောက်နံပါတ်၄မေထုံငယ်ကျတော့ဘာပြောလို့ဆိုတော့တယောက်နဲ့တယောက်မြင်ရတာတော့မဟုတ်ဘူးနာယံတို့ဘာတို့ချားနေတယ်ခက်လန်းလန်းမမြင်ရဘူးမမြင်ရပေမဲ့လို့စကားပြောတဲ့ံကြားရတယ်ရေတံတွေကြားရတယ်နော်တချင်းဆိုတံတွေကိုကြားနေရတယ်နော်ယောက်ျားလေးကလည်းမိန်းကလေးအတန်ကိုကြားရတယ်မိန်းကလေးဘက်ကကြည့်ရင်လည်းယောက်ျားလေးအတန်ကိုကြားရတယ်လူမမြင်ရဘူးအတန်ကြားရတာကိုပဲตาရနေတယ်စိတ်ထဲမှာကြည်နူးနေတယ်အဲအဲ့ဒါလည်းမေထုံငယ်ပဲတဲ့ဟုတ်လားနောက်ပြီးတော့နံပါတ်5ကျတော့ဘာပြောလို့ဆိုတော့အခုလောလောဆယ်တွေ့ကြုံပြောဆိုနေတာတော့မဟုတ်ဘူးဒါပေမဲ့တချိန်လုံးကအတူတူနေခဲ့ထိုင်ခဲ့တာပြောခဲ့ဆိုခဲ့တာတွေ့ခဲ့ကြုံခဲ့တာကိုပြန်တွေးပြီးတော့စိတ်ထဲကตาရနေတာအဲ့ဒါလည်းမေထုံငယ်ပဲတဲ့တကယ်နော်တန်ရှင်းဖြူရှင်းဖို့ဘယ်လောက်ခက်တယ်လဲဆိုတာလေးကိုစဉ်းစားကြည့်ပေါ့နော်နောက်နံပါတ်6ပြောထားတာကျတော့သူကအဲ့ဒါလိုကိုဖြစ်ခဲ့တာတွေကိုအမှတ်ရတာမျိုးတော့မဟုတ်ဘူးဒါပေမဲ့ तू ကပါလဲဆိုတော့သူများတွေပျော်ပျော်ရွှင်ရွှင်နေနေတာကိုကြည်ပြီးတော့ तू ကအားကြတယ်ဟုတ်လားအော်သူတို့တော့တော်တော်ဟုတ်နေမှာပဲလို့စိတ်ထဲကသူများတွေကြည်နူးနေတာကိုကြည်ပြီးတော့သူ့စိတ်ထဲမှာตาရနေတာဟုတ်လားအဲ့ဒါနံပါတ်6မေထုံငယ်တဲ့ဟောနံပါတ်9မေထုံငယ်ကျတော့ပိုးတောင်နူးညံ့သွားတယ်အဲ့ဒါသတိထားစရာပေါ့အဲ့ဒါဘာတော့ဆိုတော့ကုသိုလ်ကောင်းမှုတွေပြုတဲ့အခါမှာနော်လူစည်းစိမ်နဲ့စည်းစိမ်ကိုရလိုတဲ့စိတ်နဲ့တောင်းတပြီးတော့ကုသိုလ်ပြုအဲ့ဒါမေထုံငယ်ထဲပါအေးတဲ့နော်အပြမစရိယသိခါဘုတ်ကိုဖြူဖြူစင်စင်စောင့်ထင်းနေတယ်ဆိုရင်ဒီမေထုံငယ်ခုနှစ်ပါးကိုပါဘုံဘုံတို့ဘာလို့ဖို့လို့တော့မဖြစ်အောင်ကြိုးစားဖို့လို့တယ်ပေါ့အဲ့ဒါကိုညောင်လေးပင်တော်အားဆိုလို့ကြီးကနော်အချင်းချုပ်စောင့်ဘုတ်ကလေးတွေစီတဲ့နေရာမှာအလွန်ကိုပဲလက်ဖြားခါလာအောင်တော်တဲ့ဆရာတော်ကြီးပေါ့နော်ဆရာတော်ကြီးကဘယ်လိုရေးထားတုံဆိုတော့ဒီမေထုံငယ်ခုနှစ်ပါးကိုပုတ်တက်မကျူးရေမြူးမရှိမျက်စိမဆုံတံမျိုးစုံပြည့်ရှိပြစ်မကြံမောင်နှံငုံရှောင်းနတ်ပေါင်မရွယ်ဤခုနှစ်သွဲမှတ်ဖွယ်မေထုံငယ်လို့ရေးတယ်။အံဩစရာပဲသူ့ရဲ့ကြပြာစွမ်းပေါ့နော်။ပုတ်တတ်မကျူးတဲ့။ဟုတ်လား။နော်ပုတ်တတ်တာတွေတွေ့ထိတာတွေဒါမလုပ်ဘူးပေါ့နော်။ရေမြူးမရှိတဲ့။နော်ပြောဆိုရေမြူးနေတာမရှိဘူး။မျက်စိမစုံတဲ့။ဟောအချင်းချင်းတယောက်ကိုတယောက်ကြည့်ပြီးတော့ตาရတာမရှိဘူး။တံမျိုးစုံပြစ်တဲ့။နော်စာတာနောက်တာရေတာမောတာအဲ့ဒီအတန်တွေမရှိဘူးရှေးပြစ်မကြံတဲ့ရှေးတုန်းကနော်နေခဲ့ထိုင်ခဲ့တွေ့ခဲ့ကြုံခဲ့တာဒီကြံစီတာမရှိဘူးမောင်နှံငုံရှောင်ဟောသူများတွေနော်အဆင်ပြေနေတာကြည့်ပြီးတော့ကိုယ်စိတ်ထဲကตายရတာမရှိဘူးပြီးတော့ဗါတော့နတ်ပေါင်မရွယ်တဲ့နတ်ဖြစ်ခြင်းလို့လူဖြစ်ခြင်းလို့ကုသိုလ်ကောင်းမှုလုပ်တာမဟုတ်ဘူးပေါ့နော်ဒါကတော့ဘုန်းဘုန်းတို့ဒီမြမစရိယမင်္ဂလာနဲ့ပြည့်စုံအောင်ကြိုးပမ်းအားထုတ်မယ်လို့မြန်မာတဲ့ရည်ရွယ်ချက်ရှိရတဲ့ပုံကိုယ်လေးအတွက်เนาะဒီမြမစတိယမင်္ဂလာရာမှာဘုံဘုံတို့ဒီကနေ့ပြောဖို့ရည်ရွယ်ထားတဲ့เนาะမေထုံမှုမှရှောင်ကျင်ခြင်း
ပြမဝိဟာရတရား၄ပါးပွားများနေထိုင်ခြင်းမြတ်သောအရိယာမဂ်ဂင်၈ပါးကိုပွားများပြီးတော့နေထိုင်ခြင်းဒီ၃မျိုးတွေကနတ်မေထုံမှုမှရှောင်ကျဉ်ခြင်းဆိုတဲ့ပြမဝိဟာရနဲ့ပတ်သက်ပြီးတော့ဒါလေးကိုဘုံဘုံကပြောပြဟုတ်လားအဲ့တော့ဆက်ပြီးတော့ဗာပြောခြင်းတော့ဆိုတော့ပြမဝိဟာရတရား၄ပါးနဲ့နေထိုင်ခြင်းဟာပြမစရိယမင်္ဂလာဖြစ်တယ်ဆိုတာလေးဟုတ်လားအဲ့တော့ဒီနေရာမှာမင်္ဂလာဆိုတာဘာတော့မင်္ဂလာဆိုတာပြစ္ဆုတ်ပန်တန်တရားနှစ်ဖြာအကောင်းကျိုးတွေကိုဖြစ်ပွားစေတဲ့လို့မင်္ဂလာဒါနားလည်ကြပြီလားနော်အဲ့တော့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဒီမြင့်မြတ်တဲ့တရားတွေဟာကျင့်သုံးနိုင်ရင်ကျင့်သုံးနိုင်သလောက်ပြစ္ဆုတ်ပန်တန်တရားနှစ်ဖြာကြီးပွားမှုချမ်းသာမှုကိုတေချာပေါက်ဖြစ်ထွန်းစေတဲ့အတွက်ကြောင့်သူဒီအလွန်ကြီးကျယ်တဲ့မင်္ဂလာပေါ့ဟုတ်လားဒါလူတိုင်းလေးပဲအကုန်လုံးကြွန့်ကျင်မိတာပဲစိတ်ထဲမှာမေတ္တာဆိုတာပါကရုဏာဆိုတာပါဟုတ်လားမုရိဒာဆိုတာပါဥပေက္ခာဆိုတာပါကျွမ်းကျင်ကြပြီသားတိကြပြီသားနော်လိုနေတာကအဲ့ဒါကိုလက်တွေ့ကိုယ်စိတ်ထဲမှာထည့်မိဖို့ပေါ့နော်ကိုယ်စိတ်ထဲမှာမေတ္တာဖြစ်ဖို့ကရုဏာဖြစ်ဖို့မုရိဒာဖြစ်ဖို့ဥပေက္ခာဖြစ်ဖို့ဘုံဘုံတို့ကြိုးစားဖို့ပဲလိုမယ်ပေါ့နော်အဓိပ္ပာယ်ကတော့အများစုကတိကြပြီသားတော့ဒီဗြဟ္မဝိဟာရတရား၄ပါးထဲမှာအထူးသဖြင့်မေတ္တာပေါ့မေတ္တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒေသနာတော်တွေကိုအထူးပြုပြီးတော့ဟောတာတွေအများကြီးရှိတယ်အဲ့တော့မေတ္တာဆိုတာပါတော့မေတ္တာဆိုတာလူရင်းအဓိပ္ပာယ်ဖွင့်ရရင်တတ္တဝါတွေရဲ့ကောင်းကျိုးချမ်းသာကိုလိုလားလားပို့ပြီးတော့အတူချုပ်ပြောရရင်တတ္တဝါတွေကိုချမ်းသာစေခြင်းတာเนาะတတ္တဝါတွေကိုချမ်းသာစေခြင်းတာမေတ္တာတတ္တဝါအလုံးပေးရန်ကင်းကြပါစေကျမရည်ကောင်းကြပါစေစိတ်ချမ်းသာကြပါစေနှလုံးစည်ဝံငြိမ်းအေးကြပါစေနှမကောင်းတာတွေဘာမှမဖြစ်ကြပါစေနဲ့ကောင်းတာတွေအကုန်လုံးဖြစ်ကြပါစေလို့စိတ်ထဲကတတဝအလုံးရဲ့ပုံမှာကောင်းစားစီလိုတဲ့ချမ်းသာစီလိုတဲ့စိတ်ကလေးကိုဒါပါခေါ်တော့မေတ္တာအဲ့ဒီစိတ်ကလေးကိုကိုယ်တန်တန်မှာတစ်ခါတစ်ခါဖြစ်အောင်လုပ်တယ်နော်တစ်ခါဖြစ်အောင်လုပ်တယ်နောက်တစ်ခါဖြစ်အောင်လုပ်တယ်နောက်တစ်ခါဖြစ်အောင်လုပ်တယ်အဲ့လိုထပ်ထပ်ပြီးတော့ဖြစ်အောင်လုပ်တာကိုဘာလို့တဲ့ခေါ်တော့မေတ္တာပွားတယ်ဒါ ਉਹ ပဲမေတ္တာပို့တယ်လို့ကိုယ့်ရဲ့မေတ္တာကိုသူများစီပို့တယ်ဆိုတဲ့အသေးပဲမျိုးသုံးလုံးပြီးတော့ပြောတာတော့မရှိဘူးလားရှိရဲ့နော်အဲ့ဒီမေတ္တာတရားကိုမြတ်စွာဘုရားကဒီပြင်ကမ္မထမ်းနေတဲ့เนาะအထူးပြုပြီးတော့အကျိုးကျေးဇူးတွေများလွန်းလို့မြတ်စွာဘုရားเนาะဝိသေသနာပြုပြီးတော့ဟောတဲ့เนาะသုတ်တန်တွေရှိတယ်အဲ့ဒီတဲကဘုန်းဘုန်းတို့နည်းနည်းလောက်ပေါ့လေထင်ရှားတာကမေတ္တာအကျိုး၁၁မျိုးဆိုပြီးတော့နမရှိဆိုလို့ဘုရားကြီးရေးတဲ့စောင့်ပုတ်လင်္ကာ၄ပါးတချို့လူတွေရဲ့နှုတ်ဖျားမှာရှိပြီးသားဟုတ်လားအိမ်တို့ချမ်းသာကောင်းစွာအိမ်မဲ့ချစ်လျက်လူနဲ့စောင့်လက်နံများစိတ်မီတာတို့ရှောင်ရှားကိုမှလင်းစွာစိတ်တည်ရွှင်ကြည်မျက်နာတေကာမသွေလားလီပြမဆက်တဖြာသည်မေတ္တာပွားမှုအကျိုးတည်းတဲ့အလွန်ကောင်းဟုတ်လားအိမ်တို့ချမ်းသာအိတ်တဲ့ခါမှာပဲဖြစ်ဖြစ်နိုးထလာတဲ့ခါမှာပဲဖြစ်ဖြစ်ကြီးကြီးလင်းလင်းချမ်းချမ်းသာသာအိတ်ရှိရတယ်ကြီးကြီးလင်းလင်းချမ်းချမ်းသာသာနိုးထရတယ်မေတ္တာကင်းတဲ့ပုံကိုယ်တွေအိခါနီးမှာကြည်ကြည်လင်လင်နဲ့အိပ်ပျော်သွားတာမဟုတ်ဘူးဘူးဝါရာနဲ့เนาะအိပ်ပျော်သွားတာနိုးလာပြီဆိုလို့ရှိရင်လည်းပဲအေးရေးမဝတဲ့ပုံစံမျိုးနဲ့မကြည်မလင်ထိုင်ထိုင်မိုင်းမိုင်းနိုးလာတာဟိုတလောကတခါကြီးတယောက်ကဘုံဘုံကိုရှောက်တယ်အဲ့ဒါလေးကိုသူကအိခါနီးလည်းပဲတော်တော်နဲ့အိပ်မပျော်လို့အိပ်ဆေးတောက်ရတယ်နိုးလာပြီဆိုတော့လည်းအလုံးကိုမကြည်မလင်ထိုင်ထိုင်မိုင်းမိုင်းကြီးနဲ့အိပ်ရနိုးရတာဆင်းရဲတယ်ပေါ့เนาะအဲ့ဒါဘုရားဟောထားတာအိမ်နိုးချမ်းသာမေတ္တာတရားအိတ်တဲ့အခါနိုးတဲ့အခါမှာအလွန်ချမ်းသာတယ်လို့ဟောထားတာငါလှုပ်ကြည့်အောင်မယ်ဆိုပြီးတော့မေတ္တာတရားကိုသူလှုပ်ကြည့်တယ်ပို့ကြည့်တယ်မေတ္တာပွားကြည့်တယ်ပုံပုံရဲ့တဲ့ဘုရားကိုအလွန်ကြည်ညိုတယ်ပေါ့သူ့စိတ်ထဲမှာဟောဆိုအော်ဒါတွေကတကယ်ပါလားလို့သူ့စိတ်ထဲမှာအဲ့ဒါလိုယုံကြည်မှုကိုရသွားတယ်ဘာဖြစ်လို့လဲဆိုတော့ဟုတ်တယ်တဲ့ချမ်းချမ်းသာသာအိမ်နိုးလာလည်းပဲအရေးကိုဝါနေတာပဲနော်ကြီးလင်းနေတာပဲလို့အဲ့လိုလျှောက်တယ်ဟုတ်လားမေတ္တာရဲ့အကျိုးကျေးဇူးမင်္ဂလာဖြစ်ပုံကိုပြောနေတာဟုတ်လားအိမ်နိုးချမ်းသာပြီးတော့ဗါလဲတော့ကောင်းစွာအိမ်မက်အိမ်မက်ဆိုးမမက်ဘူးအိမ်မက်ဆိုးမမက်ရင်အိပ်ရတာကောင်းကောင်းအနားရတယ်လို့ပြောနိုင်မှာနော်အိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနဲ့တဲ့နော်ကိုယ်ပဝန်းကျင်မှာရှိတဲ့လူတွေနဲ့တည်းရဲ့ချစ်ချင်းမေတ္တာကိုလွယ်လွယ်လေးရနိုင်တဲ့မေတ္တာအကြီးတယ်လို့နော်ချစ်လျက်လူနဲ့စောင့်လက်နဲ့များတယ်ဟောနတ်တေရဲ့စောင့်ရှောက်မှုကိုဒေဝတာနာရခန္တီနတ်တေရဲ့စောင့်ရှောက်မှုရတယ်နတ်စောင့်ရှောက်ခံရတဲ့ပုဂ္ဂိုလ်ဟာအရာရာမှာအကောင်းမဲတွေ့ရတယ်အကောင်းကြီးကျုံရတယ်လို့အဲ့လိုဟောတာလည်းရှိဟုတ်လား
နတ်တေရဲ့မြေတာကိုရတော့နတ်တေဟာကိုယ်ကိုစောင့်ရှောက်တာပေါ့ရှစ်လျက်လူနဲ့စောင့်လက်နဲ့များစိတ်မီဓာတ်တို့ရှောင်ရှားကိုမှနတ်တာဝီတံဝါအက္ခံဝါတတ်ထံဝါကမတိဟုတ်လားအစိတ်မီလက်နှက်တတ်ထဆိုတာလက်နှက်ကိုပြောတာဟုတ်လားအစိတ်တို့မီတို့လက်နှက်တို့မကြမရောက်နိုင်ဘူးတဲ့เนาะစိတ်မီဓာတ်တို့ရှောင်ရှားကိုမှလျင်စွာစိတ်တည်နော်ဒုဒံစိတ်တံတမာတိယတိမေတ္တာတရားဟာစိတ်ကိုအလွန်မှမြ мян ဆန်းဆန်းတည်ငြိမ်စေတယ်နော်မေတ္တာစိတ်ကလေးထားလိုက်တာနဲ့စိတ်ကငြိမ်သွားတယ်ဘုန်းဘုန်းတို့ရဲ့စိတ်တရားရေဘူးရားဖြင့်မငြိမ်ဘူးဆိုတာမကျေနပ်မှုအလိုမချမ်းမှုစိတ်တိုင်းမချမ်းမှုတွေနဲ့ရောက်ရခတ်တာများတယ်ပေါ့နော်လျင်စွာစိတ်တည်ရှင်ကြည်မျက်နာနော်မျက်နာလေးသူများကြည့်ချင်းစရာကောင်းတယ်မြင်ချင်းစရာကောင်းတယ်မြတ်တာရှိတဲ့ပုဂ္ဂိုလ်မြတ်တာရှိနေတဲ့အချိန်မှာမြတ်တာရှိနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြည့်ရတာအေးချမ်းနော်ရှင်ကြည်မျက်နှာသေကာမတွေ့တဲ့ဘဝရဲ့အရေးကြီးဆုံးအခြေအနေလို့ဆိုရမယ်သေကာနည်းအနေထားလေးနော်မတွေ့မဝေးကြည်ကြည်လင်းလင်းချမ်းချမ်းသာသာနဲ့ဘဝကိုဆုံးသက်ရတယ်နော်ကြည်ကြည်မကြည်မလင်းနဲ့စင်စင်ရဲနဲ့ပူပူလောင်လောင်နဲ့သေရမယ်ဆိုရင်ကောင်းတဲ့ဘဝပဲရောက်နိုင်မှာတော့ဟုတ်လားဒါဘဝရဲ့အရေးကြီးတဲ့အစိပ်ပိုင်းကြီးလို့မဆိုနိုင်ဘူးလားတေဂာနေဆိုတာအဲ့ဒီအရေးကြီးတဲ့အခြေအနေကိုပြပြလဲလဲဖြည့်ရှင်းပေးနိုင်တယ်ပေါ့မေတ္တာတရားနော်တေဂာမတွေ့လားလေမြတ်မှာဆက်တဲ့ဖြာတိနော်သိပြီးရင်လည်းပဲမေတ္တာရဲ့အရှိန်ကအစွမ်းတတ္တိယကြီးလွန်းလို့နော်ကောင်းတဲ့ဘဝကိုပို့တဲ့နေရာမှာလူဘဝနတ်ဘဝကိုကြော်ပြီးတော့ဗြဟ္မဘဝထိရောက်အောင်ကိုသူကပို့လိုက်နိုင်တယ်သူ့ရဲ့အရှိန်တွေတွန်းအားတွေကြီးမားလို့ဟုတ်လားဒါမေတ္တာကိုမြတ်စွာဘုရားအထူးပြုပြီးတော့ဟောထားတယ်เนาะမေတ္တာအကျိုးဆက်တဲ့မျိုးတဲ့ဟုတ်လားနောက်ပြီးတော့မာစီဆိုတော့ဘုရားကြီးမှတ်သားလွယ်အောင်ထပ်ပြီးတော့ရေးထားတဲ့စောင့်ပုတ်လေးတစ်ခုလည်းရှိတယ်အတူချုပ်လေးတွေဘုံဘုံကပြောပြနေတာတနေ့သုံးကဩတေယဖြင့်ချက်ခါထမင်းကြွေးမွေးခြင်းထက်မယွင်းစင်စစ်노တညစ်စာချိန်သုံးကမြတ်မေတ္တာပွားများကြိုးကြီးမှသည်ဘုရားမြတ်စွာမိန့်ခွန်းသည်တဲ့မြတ်စွာဘုရားဟောခဲ့တာเนาะရှိတယ်အယုတ်ပါဠိတော်ထဲမှာဟုတ်လားเนาะတနေ့ကို3ခါเนาะတစ်ခါတစ်ခါဆိုရင်ထမင်းအိုးကြီးတရားနဲ့အဲ့ဒီထမင်းအားထိုက်တန်တဲ့ဟင်းနေနဲ့တနေ့ကို3ခါကျွေးလူတွေကိုเนาะဒါနာကောင်းမှုကြီးအကြီးအကျယ်ပေါ့เนาะတနေ့အိုး300ပေါ့ဟုတ်လားတနေ့3ခါဩတရားဖြင့်ချက်ခါထမင်းကျွေးမွေးခြင်းထက်မယွင်းစင်စစ်노တညစ်စာချိန်3ခါမြတ်မြစ်တာပွားများကြိုးကြီးမှသည်ဖရာမြတ်စွာမင်ကုန်းဒီတဲ့ gain ရှင်းပြစရာမလိုတော့အောင်ကိုရှင်းနေပါလေဟုတ်လားတနေ့ကို3ခါမြစ်တာပို့တယ်တစ်ခါပို့ရင်노တညစ်စာကလေးသိမ့်မများပါဘူးဟုတ်လားဒါမြတ်စွာဘုရားနှိုင်းရှင်းပြတာပေါ့မြစ်တာလေးကတော့ကြီးကြီးလင်းလင်းအေးအေးချမ်းချမ်းလေးဖြစ်ဖို့တော့လိုမယ်ပေါ့နော်တကယ်ကိုပဲအမြုံလင်းချက်မှမပါဘဲနဲ့ဟုတ်လားတကယ်ချမ်းသာစီလိုတဲ့စိတ်ကလေးဖြစ်မယ်ဆိုရင်အဲ့ဒီစိတ်ကလေးရဲ့စွမ်းအားတတ္တိဟာကြီးမားလွန်းလို့တနေ့ကိုအိုးကြီး300နဲ့အလှူဒါနပြုရတာတဲ့ပိုးပြီးတော့ကြီးမားတဲ့အကျိုးရလတ်ကိုရစေနိုင်တယ်မေတ္တာရဲ့အစွမ်းပေါ့နော်ဒါကြောင့်မို့လို့ဒီဗြဟ္မဝိဟာရတရားထဲမှာမေတ္တာလေးကိုဘုံဘုံကပြောပါတယ်ဒါဒီဗြဟ္မဝိဟာရနဲ့ပတ်သက်ပြီးတော့ဟိုမေတ္တာကရုဏာမုဒိတာဥပေက္ခာဒီ၄မျိုးလုံးကိုလည်းပဲအကျဉ်းမြင့်လေးတော့ဘုံဘုံတို့ကစူးစမ်းတဲ့နဲ့အာထုတ်တဲ့နဲ့ပေါ့ဟုတ်လားအင်းဒါနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ဟိုတုန်းကမစိုးရင်ပဋ္ဌာန်းဆရာတော်ကြီးနော်အလုံးနာမည်ကြီးတဲ့ဆရာတော်ကြီးရေးခဲ့တဲ့ကြပြာလေးရှိတယ်ဒီခေတ်မှာတချင်းတွေတောင်လှုပ်ပြီးတော့ဆိုကြတာရှိတယ်အဲ့ဒီကြပြာလေးထဲမှာဒီဗြဟ္မဝိဟာရတရား၄ပါးရဲ့အကြောင်းကိုတော့ထည့်ပြီးတော့ရေးထားတာလေးကအမြင်တစ်မျိုးနဲ့ပို့ပြီးတော့ကြည်ကြည်ပြတ်ပြတ်မြင်တတ်သွားစရာရှိတယ်ပေါ့နော်ဆရာကြီးဆရာတော်ကြီးကဘယ်လိုရေးထားတော့ဆိုတော့နေတွက်နေဝင်ကိုးကုံရှင်နေစဉ်ရှိခိုးမယ်ခြားဦးတယ်နော်အနန္တငါးဂုံတော်များညွတ်တော်ကြတော်မယ်မျက်နှာတက်လျင်ရေကိုမြင်မြင်စဉ်မေတ္တာပွားပါမယ်ရေဟိုက်ကြည်လင်တဲ့အေးချမ်းတဲ့အညစ်အကြေးကိုတန့်ရှင်းစေတယ်ဟုတ်လားဒီရေကိုကြည့်လိုက်တာနဲ့စိတ်ကရေဘူးအဖြစ်ကြည်လင်းသွားတဲ့သဘောရှိတယ်အဲ့တော့တတ္တဝါတွေဟာလည်းဒီရေလေးလိုနော်အပြစ်ကင်းကြပါစေတန့်ရှင်းစင်ကြယ်ကြပါစေငြိမ်အေးကြပါစေမပူလောင်ကြပါစေနဲ့အစရှိသဖြင့်ရေကိုကြည့်ပြီးတော့တတ္တဝါရဲ့ပုံမှာနော်မေတ္တာပို့ဖို့အမှတ်ရလိုက်တာပေါ့နော်မြစ်တာရေဖြန်းလိုက်တဲ့သဘောပေါ့နော်မျက်နှာတက်လျင်ရေကိုမြင်မြင်စဉ်မြစ်တာပွားပါမယ်မနဲ့လင်းလင်းချင်းအလွန်ကြီးမားတဲ့မင်္ဂလာနဲ့စဖို့သင်ပေးတာပေါ့
ညနာတည်လင်ရေကိုမြင်မြင်စဉ်မြေတာပွားပါမယ်။တည်ရင်တည်ရင်ရော့ယိုရင်ရုပ်ဆင်းတတိထားပါမယ်။ဟုတ်လားကိုမျက်နာရဲ့အိုစားလာတာကိုကြည့်ပြီးတော့နောက်ခန္ဓာကိုယ်ရဲ့နော်တဘာဝမကောင်းတဲ့ဘက်ကိုရှိရှုပြီးတော့သွားနေတဲ့တဘာဝအမှန်ကိုမြင်ပြီးတော့နော်သူတော်ကောင်းတရားတိုးတက်အောင်ကြိုးစားတာပေါ့နော်။အဲဆက်ပြီးတော့ပြောတာပါတော့ပြမဝိရတာတရား၄ပါးကိုဆက်ပြောနော်။တန်းတူတွေ့လျင်မေတ္တာဝင်မဝင်နိုင်ကပြိုင်တတ်တယ်ပြိုင်မိအစားမေတ္တာပွားစိတ်ထားပြုပြင်ပြောင်းမှမယ်အဲစိတ်ထားပြုပြင်ပြောင်းမှမယ်ဆိုတဲ့စကားလေးကကိုယ့်ကိုအဓိဋ္ဌာန်လိုက်ရလဲရောက်သွားတော့နော်ငါစိတ်ကလေးကတော့ငါပြင်မယ်နော်စိတ်ကိုပြင်လိုက်ရတာဘယ်ရာကိုပြင်ရတာနဲ့မှမတူဘူးအကြီးမားဆုံးသောပြင်ဆင်ခြင်းလို့လဲဆိုနိုင်တယ်အကြီးမားဆုံးသောအကျိုးရလဒ်ရှိဖို့အတွက်ကြိုးပမ်းအထောက်အကူလဲရောက်တယ်ပေါ့နော်တန်းတူတွေ့လေမေတ္တာဝင်မဝင်နိုင်ကပြိုင်တတ်တယ်တဲ့ကိုနဲ့အစသာရာကိုစိတ်ထဲမှာเนาะအဆင့်တူလောက်ပဲလို့ထင်ရင်စိတ်ကမတိမတာမေတ္တာသာမဥလိုက်ဘူးဆိုရင်ပြိုင်ဆိုင်မှုစိတ်ကအရင်ဝင်လာမာနပေါ့เนาะ तू ကဘာငါဘာဆိုတာအဲ့ဒီပြိုင်ဆိုင်မဲ့အစမာနရဲ့နေရာမှာမာနမဝင်မဲနဲ့မေတ္တာလေးမြန်ဝင်လိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကိုအကောင်းဆုံးပြင်လိုက်ရရောက်သွားတယ်ပေါ့เนาะတမျိုးရသွားနေတဲ့အနေအထားကနေပြီးတော့ကိုကဖောက်ထွက်လိုက်တယ်ပေါ့ဟုတ်လားတန်းတူတွေးလို့ရှိရင်မပြိုင်ဘူးပြိုင်မဲ့အစားဘာပဲပွားလိုက်မလို့မေတ္တာပဲပွားလိုက်မယ်မေတ္တာပဲထားလိုက်မယ်တဲ့တန်းတူကိုသူကမေတ္တာထားဖို့သင်တာပေါ့နောက်ကိုယ့်အောက်တွေးလျင်ကရုဏာဝင်မဝင်နိုင်ကနိုင်တတ်တယ်နိုင်မဲ့အစားကရုဏာပွားစိတ်ထားပြုပြင်ပြောင်းပါမယ်ဩကိုယ့်အောက်တွေးတယ်လို့စသရရာကိုယ့်ထက်နှိမ်ကြတယ်လို့ပေါ့နော်အတိညာဒါလည်းမြင်တတ်ဖို့လိုတယ်နော်စီးပွားရေးလူမှုရေးကျန်းမာရေးလောက်တင်ကိုယ့်အောက်နှိမ်တာကိုမြင်တယ်လို့မရဘူးအသိဉာဏ်နဲ့ရင်လည်းပဲတနာကျင်တာတဲ့စိတ်ထားရမယ်ဘုံတို့ကများသောအားဖြင့်ကျန်တာတွေနှိမ့်ကြနေရင်တော့တနာတက်ဖို့လွယ်တယ်အသိဉာဏ်နှိမ့်ကြရင်တော့တိတ်မတနာကျင်ဘူးအမြန်ကတ်သွားတယ်နော်စိတ်တက်ကြီးကလည်းပုတ်လိုက်တာအမှန်အသိဉာဏ်နဲတာပဲလေနော်အသိဉာဏ်မမှီကြတဲ့လူတွေကြတော့ဘုံတို့ကဘာလို့ချင်တော့မုန်းချင်တာပေါ့နော်ဆက်ဆုပ်တယ်ယွန်ရှာတယ်အဲ့ဒီရှူတော့ကနေချင်းကတ်တယ်အဲ့ဒါမကောင်းဘူးနော်အဲ့ဒါကိုလည်းပါတော့ကိုယ့်ရဲ့နှိမ်ကြတဲ့လူလို့သဘောထားပြီးတော့ဘာလုပ်ရမလဲတော့ကရုဏာပွားရမယ်။အော်ဒါဆိုရင် तू မကောင်းတဲ့စိတ်တွေမွေးနေတယ်။အသိဉာဏ်တွေကလည်းနှဲလိုက်တာ။ဘာဖြစ်တော့မလဲတော့ဒုက္ခရောက်တော့မှလေ။ဒုက္ခရောက်တော့မှအောင်မြင်လို့ရှိရင်တော့တနာမှာပေါ့စိတ်ကဟုတ်လား။မြင်ကြည့်ပေါ့။အသိဉာဏ်နှဲတာတော့တင်ရက်မနေဘဲနဲ့ဒီလူနေအသိဉာဏ်နှဲလိုက်တာဆိုဒီနားတင်ရက်မနေဘဲနဲ့ပဲထိသွားမှာတော့။အော်ဆင်းရဲတော့မှပဲထိသွားဖို့လိုတာပေါ့နော်။အဲ့ဒါဆိုရင်ဘုံဘုံတို့ကရုဏာပွားဖို့လမ်းပွင့်သွားတာပေါ့ဟုတ်လား။အဲ့ဒါကိုပြောတာကိုအောက်တွေ့လျင်ကရုဏာဝင်မဝင်နိုင်ကနိုင်တတ်တယ်နိုင်မည်အစကရုဏာပွားစိတ်ထားပြုပြင်ပြောင်းမှမင်းတော့ကိုထက်တာလျင်မုရိတာဝင်မဝင်အိတ်တာရိုင်တတ်တယ်ရိုင်မည်အစမုရိတာပွားစိတ်ထားပြုပြင်ပြောင်းမှမင်းတဲ့ဟောကိုထက်တာလေလို့ကိုထင်ရတဲ့လူတွေလည်းကိုတွေ့မှာပဲလေအဲကိုထက်တာတဲ့လူတွေ့ရင်များသောအားဖြင့်ပုထုတင်တဘာဝမနာလိုတဲ့စိတ်ကအရင်ဝင်လာတတ်တယ်ဒီဘူရားအဖြစ်တော့ဒီတိုင်းသွားတာပဲနော်အဲ့ဒါကိုအိတ်တမစ္စည်းရသဘောမျိုးမရောက်စေဘဲနဲ့ဘာလို့ရမလို့မုရိတာဝမ်းမြောက်နိုင်တဲ့စိတ်ဝမ်းသာနိုင်တဲ့စိတ်ရရှိထားတဲ့အစဉ်ပြေမှုတွေဆုံးရှုံးမသွားပါစေနဲ့လို့ဟုတ်လားသူများအစဉ်ပြေတာကိုစိတ်တရားဝမ်းသာနိုင်တာဒါတော်တော်မလွယ်တဲ့ကိစ္စနော်ဒီဥစ္စာလေ့ကျင့်မှရမယ်ဟုတ်လားအဲ့တော့ဒီမှာဆရာတော်ကြီးပြောထားတာလေးကတော့ဒန်းတူရဲ့အောက်ရဲ့အထက်ရဲ့ဘဝမှာဒါပဲတွေ့မှာပဲလေဒန်းတူဖြစ်ရင်ဖြစ်ပဲကိုယ့်အောက်ကြာရင်ကြာပဲကိုယ့်ထက်သာရင်သာမယ်ပေါ့နော်တန်တူတွေ့ရင်ဘုံဘုံတို့ကမာနနဲ့ဆက်ဆံမိတတ်တယ်။ကိုယ့်အောက်တွေ့လို့ရှိရင်အနိုင်ယူမှုနဲ့ဆက်ဆံတတ်တယ်။နောက်ကိုဟိုကိုယ့်ထက်သာလို့ရှိရင်တော့မနာလိုမှုနဲ့ဆက်ဆံတတ်တယ်ပေါ့နော်။အဲ့တော့ကိုယ့်နဲ့တန်တူဆိုရင်မေတ္တာနဲ့ဆက်ဆံမိဖို့။နောက်ကိုယ့်အောက်ဆိုလို့ရှိရင်ကရုဏာနဲ့ဆက်ဆံမိဖို့။နောက်ကိုယ့်ထက်သာတယ်ဆိုလို့ရှိရင်တော့မုရိတာနဲ့ဆက်ဆံမိဖို့။အဲ့ဒါငငယ်ရဘုံဘုံကဒီကဗျာလေးကိုငယ်တဲ့အစားရတယ်။အဲ့ဒါဥပိ္ပခာနေရာမှာဘာရေးတာဘာရဘူးတော့ဆိုတော့တဗ္ဗေတ္တတတ္တဝါကံတာမူလပိုင်ကြတယ်ပိုင်သည့်အရေးစိတ်မှတွေးအေးအေးမြမြနေပါမယ်အဲ့ဒီအပိုက်လေးကိုဖုံးဖုံးရထားတယ်အခုစားတဲ့ရှားကြည့်တဲ့ခါကျတော့အဲ့ဒီအပိုက်ကမပါဘူးဒါဟိုဥစဉ်လေးတွေပါရှားခိုင်းကြည့်တယ်အဲ့ဒီအပိုက်ကဆီလိုကြီးကပဲမရေးခဲ့လို့ငါပဲဘယ်ဟာတွေရထားလဲမသိဘူးသူရှားကြည့်သန်းဆိုရှားသူတို့လည်းမတွေ့ဘူးတဲ့အဲ့ဒါဒီပြင်လေးရှောက်ထည့်ထားရတာတွေလည်းတွေ့တယ်ဒီဆရာတော်ကြီးရဲ့လက်ရာကိုပဲတခါတည်းပြင်ဆရာတော်ကြီးရဲ့တပားရဲ့လက်ရာလို့ထင်တဲ့လူကလည်းရေးတဲ့လူကလည်းရေးတယ်ဟုတ်လားအဲ့တော့ဒီဖုံဖုံရထားတဲ့ဟာလေးကလည်းပဲဆရာတော်ကြီးရဲ့လက်ရာဖြစ်မယ်လို့ထင်တယ်ဘုံဆိုတော့နော်နောင်လူတွေအမှတ်အသားလွဲပြီးတော့အဲ့ဒါကိုမေ့နေပုံရတယ်ဟိုတချင်းဆိုထားတဲ့တချင်းလေးလည်းတော်တော်ကောင်းတဲ့ဓာတ်လေးကိုအဲ့ဒါလည်းဒီဥပိ္ပခာအကြောင်းမပါဘူး
အမှန်ဆိုလို့ရှိရင်မေတ္တာကရုဏာမုဒိတာသုံးပါးရေးပြီးတော့ဆရာကြီးကဥပေက္ခာကိုတော့ခြံထားခဲ့မယ်လို့မထင်ဘူးပေါ့နော်တကယ်လို့ကြံနေရတဲ့ခြံမိခဲ့တယ်ဆိုရင်လည်းပဲဖုံဖုံရထားတာလေးကနော်တကယ်အမျော်မြင်ရှိတဲ့အလွန်တော်တဲ့ဆရာတော်ကြီးတစ်ပါးရေးထားတာထပ်ပြီးတော့ဖြည့်တာလေဖြည့်ချင်းဖြည့်မယ်ပေါ့အဲ့ဒါဥပေက္ခာနဲ့ပတ်သက်ပြီးတော့ဖုံဖုံရထားတယ်နော်တပ်ပေတ္တတတဝကံတာမူလပိုင်ကြတယ်ပိုင်သည့်အရေးစိတ်မှတွေ့အေးအေးမြမြနေပါမယ်။ဟုတ်တယ်ဖုံဖုံတို့ရဲ့ဝန်းကျင်မှာဒီတတ္တဝါတွေနဲ့ပတ်သက်ပြီးတော့သူသည်ဖြင့်ချစ်တဲ့လူမုန်းတဲ့လူဟုတ်လားအမျိုးမျိုးအဆင်ပြေတဲ့လူအဆင်မပြေတဲ့လူတွေ့လာတဲ့အခါမှာဖုံဖုံတို့ရဲ့စိတ်တွေကငြိမ့်ငြိမ့်မသွားဘူးပေါ့နော်။အဆင်ပြေရင်လည်းပဲဒီအဆင်ပြေတဲ့လူကကိုချစ်တဲ့လူလားမုန်းတဲ့လူလားချစ်တဲ့လူအဆင်ပြေရင်ကျေနပ်ပေါ့နော်။မုန်းတဲ့လူအဆင်ပြေရင်တိတ်မကျေနပ်ခြင်းဘူးပေါ့ဟုတ်လားပဲလိုက်မှုနဲ့သွားတာပေါ့နော်။အဆင်မပြေဘူးဆိုရင်လည်းချစ်တဲ့လူအဆင်မပြေဘူးဆိုရင်တော့စိုးရိမ်နေပေါ့နော်မုန်းတဲ့လူအဆင်မပြေဘူးဆိုတော့လည်းဝမ်းသာနေပြန်ရောပေါ့ဟုတ်လားစိတ်တွေကအဲ့လိုတွေပျောက်ပျက်ခတ်ပြီးတော့သွားတာအဲ့လိုမျိုးကိုဝန်းကျင်မှာရှိတဲ့လူတွေနဲ့ပတ်သက်ပြီးတော့ကိုယ်စိတ်แท้မှာမလိုလားအပ်တဲ့နော်အစွန်းရောက်မှုတွေမဖြစ်ရအောင်ဥပေက္ခတရားထားနိုင်ရမယ်ပေါ့ဥပေက္ခဘယ်လိုထားမှာတော့တပ်ပေတတ္တာတတ္တဝကံတာမူလပိုင်ကြတယ်ဩစင်ပြေတာပဲဖြစ်ပြေတာပဲဖြစ်ဖြစ်ကိုချစ်တဲ့လူပဲဖြစ်မုန်းတဲ့လူပဲဘသူပဲဖြစ်ဖြစ်သူတို့တွေ့ကြုံနေရတာသူတို့မှဖြစ်နေတာသူတို့ရနေတာအကုန်လုံးဟာသူတို့နဲ့ထိုက်တန်တာတနည်းအားဖြင့်သူတို့လှုပ်ထားတဲ့အလုံးနဲ့တန်တဲ့အကျိုးရလက်ကိုသူတို့ရထားကြတာဘာမှမကျင်တဲ့ဆရာလည်းမရှိဘူးစိတ်ထဲမှာဘာမှဖြစ်စရာကိုမလိုဘူးဒါသူတို့သူထိုက်တန်တာသူရထားကြတာပေါ့နော်အဲ့ဒါကိုဘုန်းဘုန်းတို့မြင်ပဲဆိုလို့ရှိရင်စိတ်ထဲမှာပူလောင်စရာအကြောင်းမရှိဘူးဟုတ်လားတပ်ပေတတ္တတတ္တဝကံတာမူလပိုင်ကြတယ်ပိုင်သည့်အရေးစိတ်မှတွေးအေးအေးမြမြနေပါမယ်သူများအဆင်ပြေလို့လည်းကိုယ်စိတ်ထဲမလောင်ဘူးသူများအဆင်မပြေလို့လည်းကိုယ်စိတ်ထဲမှာမလောင်ဘူးကိုဘုံဘုံတို့ကချစ်ချင်းမုန်းခြင်းမကင်းဘူးလေချစ်ချင်းအစွန်းမုန်းခြင်းအစွန်းကိုအမြဲတမ်းနဲနေတာအလေလက်ဥပိ္ပခာမှာမရက်ဘူးမနေဘူးမနေတဲ့အခါကျတော့ချစ်ချင်းမုန်းခြင်းမကင်းတဲ့စိတ်ကိုအခြေခံပြီးတော့သူတစ်ပါးရဲ့အဆင်မပြေခြင်းအဆင်ပြေခြင်းကဘုံဘုံတို့ကိုလောဘဒေါသတွေအများကြီးဖြစ်စေတယ်ဟုတ်လားခုနကတော့ပြောခဲ့ပြီလေအစဉ်ပြေတာချင်းအတူတူမုန်းတဲ့လူအစဉ်ပြေတော့ကိုယ်ခံစားရတာတမျိုးချစ်တဲ့လူအစဉ်ပြေတော့ခံစားရတာတမျိုးဘယ်ဟာမှဟိုဥပိ္ပခမဝင်နိုင်ဘူးဆိုလို့ရှိရင်မကောင်းဘူးပေါ့နော်စိတ်ထဲမှာမအေးဘူးပေါ့ပူတယ်လောင်တယ်ပေါ့ဒါကြောင့်ကိုယ့်ရဲ့စိတ်ကိုဥပိ္ပခနဲ့အေးချမ်းအောင်လုပ်ရမယ်မေတ္တာကရုဏာမုဒိတာတဲ့အစဉ်မြင့်နဲ့ဥပိ္ပခဟုတ်လားဒါမင်္ဂလာကြီးတွေကိုပြောနေတာနော်မင်္ဂလာတရားတွေမင်္ဂလာတရားတွေဟုတ်လားနော်ကောင်းတယ်နော်အဘိတ္တတတ္တဝကံတာမူလပိုင်ကြတဲ့ပိုင်ဒီအရေးစိတ်မှတွေ့အေးအေးမြမြနေပါမယ်။နေကုန်းကျုပ်လေးဆိုရပါရေးထားတော့ရုပ်ကိုလည်းပြင်စိတ်လည်းပြင်ပြင်ဆင်တိုင်းရပြူတိုင်းလှဒုက္ခနိဗ္ဗာန်တိုင်လိမ့်မယ်တဲ့။ရုပ်ကိုလည်းပြင်ဆိုတော့ပြင်ကြတာပဲဒါလည်းပဲပတ်သက်ရှင်ချင်းနေဖို့တော့လူသေးတာဆိုတော့အတိုင်းအတာတစ်ခုထိတော့ပြင်ရမှာပေါ့ဟုတ်လား။တိုးတော့လွန်လွန်ကဲကဲကြီးဆိုလို့ရှိရင်တော့ကိုဒုက္ခကိုရှာရောက်တယ်လို့ထင်ပါတယ်နော်။ဒီရုပ်ပြင်တဲ့ကိစ္စဒါသိလူတွေကအများစုကရုပ်ကိုပြင်တာနဲ့ပဲအများစုကလမ်းဆုံးတယ်ဟုတ်လားပါဘူးပြင်ဖို့ဆက်ပြီးတော့ဘုံတို့ကြိုးပမ်းရအောင်ပါတော့စိတ်ကိုပြင်ဆင်ဖို့ကြိုးပမ်းရအောင်မေဟုတ်လားအဲ့ဒါစိတ်ကိုပြင်ဖို့အတွက်ဒီမှာဆရာကြီးကနေတဲ့နေဝင်ကိုယ်ကုန်ရှင်နေစဉ်ရှိခိုးမယ်မြတ်စွာဘုရားဂုဏ်တော်ပွားမယ်ပေါ့နော်အနန္တကဂုဏ်တော်များညွတ်တော်ကြတော့မယ်အမလီကောင်းလိုက်တယ်နော်နောက်ပြီးတော့ဗာနဲ့ပြောထားတာတော့ပြမဝိဟာရတရား၄ပါးကိုပြောထားတာဟုတ်လားတန်တူရဲ့ကိုယ်ထက်နှိမ်ကြတာရဲ့ကိုယ်ထက်သာတာရဲ့ဥပိ္ပခာကြတော့သာသည်ဖြစ်စေနှိမ်ကြသည်ဖြစ်ဘလို့လူပဲဖြစ်နေနေအားလုံးရဲ့ပုံမှာဥပိ္ပခာသာထားနိုင်လို့ရှိရင်မငြိမ်းချမ်းစရာဘာမှမရှိကိုဘုံတော်ကဥပိ္ပခာအားနေတဲ့အတွက်ကြောင့်ကိုယ့်ရဲ့ချစ်ချင်းမုန်းခြင်းတွေကလည်းပဲဓာတ်ခံအနေနဲ့ဒီထဲမှာကိန်းနေတဲ့အတွက်ကြောင့်เนาะတဘာတော်သူရဲ့အဆင်ပြေခြင်းမပြေခြင်းတွေကကိုယ့်ကိုလာပြီးတော့လောင်မြိုက်နေတယ်ဟုတ်လားစဉ်းစားကြည့်เนาะဒီဥစ္စာဟုတ်လားအဲ့တော့ဒါပါလေဆိုတော့မြင့်မားတဲ့မင်္ဂလာဖြစ်ဖို့အတွက်ပြမရှိရမင်္ဂလာကိုကျင့်သုံးတာပေါ့ဟုတ်လားပထမပါလေမေထုံရှောင်ကျင်ခြင်းပြမရှိရအခုဒုတိယပါတော့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ပြမဝိဟာရတရား၄ပါးကျင့်သုံးခြင်းပြမရှိရဟုတ်လားပြမရှိရမင်္ဂလာနောက်ဆုံးပြောခြင်းနဲ့ပြမရှိရပါတော့အရိယာမဂ်ကင်ရှိပါဆိုတဲ့ပြမရှိရဟုတ်လားဒါဒီမြမစရိယကဘုံဘုံတို့သာသနာတွင်းမှာတကယ်ကိုမဖြစ်မနေပိုင်ပိုင်နိုင်နိုင်နားလည်ထားအောင်လုပ်ရမယ်เนาะမြမစရိယမြတ်စွာဘုရားလက်ထက်ကယဟန်တော်တွေကမြတ်စွာဘုရားကိုဓာတ်ရိုက်မေးတာရှိတယ်မြတ်စွာဘုရား
ဗြဟ္မစရိယဗြဟ္မစရိယမြတ်သောအကျင့်ဆိုတာဘာကိုပြောတာတော့ဘုရားအဲ့တော့မြတ်စွာဘုရားဗြဟ္မစရိယမြတ်သောအကျင့်ဆိုတာမဂ်ငယ်၈ပါးကိုပြောတာနော်ဒုက္ခငြိမ်းရာကိလေသာငြိမ်းရာနိဗ္ဗာန်သို့ဆ ਾਇ ရောက်စေတတ်တဲ့နော်တမ္မာဒိဋ္ဌိကောင်းဆောင်တဲ့မဂ်ငယ်၈ပါးအကျင့်မြတ်တရားကိုဗြဟ္မစရိယလို့ပြောတာဟုတ်လားအဲ့လိုမြတ်စွာဘုရားကိုတော်တိုင်ဗြဟ္မစရိယရဲ့အတိတ်ဘယ်ကိုတိတိကျကျဖွင့်ဆိုတာရှိတယ်နော်ဒါကြောင့်ဗြဟ္မစရိယမင်္ဂလာနဲ့ပြည့်စုံခြင်းနဲ့ဆိုရင်ဘာလို့ရမှာတော့မဂ်ငယ်၈ပါးမိမိတဏ္ဍာမှာဖြစ်ပွားအောင်ကြိုးစားရမယ်။ဒါမဂ်ငယ်၈ပါးဘာတွေတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဟုတ်လားတမ္မာဒိဋ္ဌိကမှန်ကန်တဲ့အမြင်တမ္မာသင်္ကပ္ပကမှန်ကန်တဲ့အတွေ့အကြံဟုတ်လားပညာမဂ်ငယ်၂ပါးပေါ့ပြီးတော့ဗျာတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝကောင်းသောစကားကောင်းသောအပြုအမူကောင်းသောအသက်မွေးဝမ်းမှုအသက်မွေးဝမ်းကြောင်းမှုဘာလို့တိလမဲ့ခင်၃ပါးတမဝါယမတမတတိတမတမာတိကောင်းသောကောင်းသောအထုံမှုနော်ကောင်းသောတတိကောင်းသောတမာတိတမာတိမဲ့ခင်၃ပါးမဲ့ခင်၈ပါးအဲ့ဒီမဲ့ခင်၈ပါးထဲမှာဘယ်သူကောင်းဆောင်လဲလို့မေးရင်တမာတိတိကောင်းဆောင်ပဲဒါဗြဟ္မစီရနဲ့ပတ်သက်ပြီးတော့အခြေခံလေးတွေကိုဖုံဖုံပြောနေတယ်ဟုတ်လားတမာတိတိကောင်းဆောင်ဒီမဟာဝဂတန်ယုတ်ပါဠိတော်ထဲမှာမဂ္ဂတန်ယုတ်ဆိုတော့မဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့တတိတန်မှတ်တမ်းတင်ထားတာအဲ့ဒီမှာမဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့အများကြီးဟောထားတာပေါ့နော်အဲ့တော့တမာဒိဋ္ဌိကောင်းဆောင်တယ်ဘယ်လိုလေးတော်မြတ်စွာဘုရားဟောထားဆိုတော့တမာဒိဋ္ဌိသာဖြစ်ရင်တမာသင်္ကပ္ပလည်းဖြစ်မယ်တမာဝါစာတမာကံတမန္တနောက်ကမဂ္ဂင်9ပါးအကုန်လုံးဖြစ်မယ်ဒါကြောင့်မင်းကွန်းဆရာဘုရားကြီးကမြတ်စွာဘုရားရဲ့အလိုတော်ကြဥမာလေးပေးပြီးတော့ဘယ်လိုပြောတော့ယထာတွေကြီးရှစ်တွဲနော်ရှည်ဆုံးကောင်းတွဲကသာမောင်းသွားမယ်ဆိုရင်နောက်ကခွန်းတွဲဟာအလိုလျောက်လိုက်လာမှာပေါ့နော်ရှည်ဆုံးကောင်းတွဲကြီးကိုသာမောင်းနိုင်အောင်ကြိုးစားရမယ်ပေါ့အဲ့တော့တမ္မာဒိဋ္ဌိဆိုတာဘာတော့ရှည်ဆုံးကောင်းတွဲကြီးပဲဟုတ်လားအဲ့တော့တမ္မာဒိဋ္ဌိဆိုတာမှန်ကန်တဲ့အမြင်မှန်ကန်တဲ့အမြင်ဆိုတာဘယ်ဟာကိုပြောတာတော့လိုရင်းလေးတွေကိုဖုံဖုံတို့မိဖို့လိုတယ်နော်မှန်ကန်တဲ့အမြင်ဆိုတာအနိစ္စဖြစ်နေတဲ့ယုံဉာဏ်တရားကိုအနိစ္စဖြစ်နေတဲ့ယုံဉာဏ်တရားတွေလို့အနိစ္စဖြစ်နေတဲ့တရားတွေလို့သိရင်အဲ့ဒါမှန်ကန်တဲ့အမြင်ပဲအဲ့ဒါတမာဒိဋ္ဌိပဲတမာဒိဋ္ဌိရဲ့အဆင့်အမျိုးမျိုးရှိတာပေါ့ကံကံရဲ့အကျိုးကိုမြင်တဲ့တမာဒိဋ္ဌိရှိတယ်ပုဂ္ဂိုလ်တတ္တဝါပါဘူးယုံဉာဏ်တွေပဲဖြစ်နေတာလို့မှန်ကန်တဲ့အမြင်တမာဒိဋ္ဌိလည်းရှိတယ်တော့ဘယ်အရာကဖြန့်စင်းလို့မှဖြစ်နေတာမဟုတ်ဘူးသူကသူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့အကြောင်းအကျိုးသဘာဝတွေလို့သိတဲ့တမာဒိဋ္ဌိလည်းရှိတယ်အခုပြောတဲ့အနိစ္စကိုအနိစ္စလို့သိတဲ့တမ္မာဒိဋ္ဌိလည်းရှိတယ်။နောက်ဆုံးသစ္စာလေးပါးကိုသိတဲ့အဆင့်ထိမြင်မာတဲ့တမ္မာဒိဋ္ဌိလည်းရှိတယ်။တော့ခန္ဓာဝကတန်ယုတ်ပါဠိတော်ထဲမှာမြတ်စွာဘုရားကတမ္မာဒိဋ္ဌိဆိုတာဘာပြောတာတော့တမ္မာဒိဋ္ဌိဆိုတာတော့မတီးမြဲတဲ့ယုတ်ကိုမတီးမြဲဘူးလို့သိတာ။မတီးမြဲတဲ့ခံစားမှုကိုမတီးမြဲဘူးလို့သိတာ။ဟောယုတ်ဝေဒနာသင်္ချာသင်္ခါရဝိညာဉ်အနှစ်ချုပ်လိုက်ရင်ယုတ်နံပေါ့နော်။အဲ့ဒီယုတ်တဲ့နံတတ္တုရဲ့အခုဖြစ်လာပြီးတော့အခုပဲအဲ့ဒါမရှိတော့ဘူးနောက်ထပ်အသစ်ဖြစ်တယ်အဲ့ဒါလည်းမရှိတော့ဘူးလို့ဒီဖြစ်ချင်းပြည့်ချင်းတဘာဝကိုသိတာကိုဘာခေါ်တော့တမ္မာဒိဋ္ဌိဟုတ်လားအဲ့ဒီတမ္မာဒိဋ္ဌိဖြစ်လို့ရှိရင်နောက်ကတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာတမာတိမဂ်ငယ်9ပါးအကုန်လုံးလိုက်လာမယ်လို့ဖြစ်လာမယ်လို့အဲ့လိုမြတ်စွာဘုရားဟောထားတယ်ဟုတ်လားဒါပါတော့လို့မေးလို့ရှိရင်နော်အလွန်မြင့်မားတဲ့မင်္ဂလာတရားဖြစ်ဖို့ဘုံဘုံတို့ကြိုးစားတာပါเนาะတဘောဇာဗြဟ္မစရိယံစာအရိယသစ္ဆာနာဒတ္တနာနောက်နေမှာပြောမယ်မင်္ဂလာအရိယသစ္ဆာနာဒတ္တနာသစ္စာ၄ပါးကိုသိတာသစ္စာ၄ပါးကိုသိဖို့အတွက်အခုအရိယမဂ်ငယ်၈ပါးကိုကျင့်မှသစ္စာ၄ပါးကိုသိမှာအစဉ်တိုင်းလေးတော့เนาะမင်္ဂလာတရားအရန်စိတ်ဝင်စားတဲ့အကောင်းဟုတ်လားအရိယသစ္ဆာနာဒတ္တနာပြီးတော့ဘာလာမှာတော့နိဗ္ဗာန်သစ္စာကိရိယာနိဗ္ဗာန်ကိုမျက်မှောက်ပြုရမယ်เนาะအခုဘုံဘုံတို့ကမဂ်ငယ်၈ပါးလို့ဆိုတဲ့ဗြဟ္မစရိယအကြောင်းကိုပြောနေတာเนาะဒါပေမဲ့ရှေ့ပိုင်းကဗြဟ္မစရိယရဲ့အတိတ်ပဲလေးတွေကိုဖုံဖုံတို့ဒါကျမ်းစာတွေထဲမှာပါတဲ့အတိုင်းလေးဒါဘ ഹു သုတဖြစ်ဖို့ဒါလည်းပြောပြတာပေါ့เนาะအခုဗာပြောနေတာတော့မဂ်ငယ်၈ပါးဒီဗြဟ္မစရိယဆိုတာကိုပြောတာတော့ဒီနေရာမှာဖုံဖုံတို့ယေရှုဘုရားယဟန်တော်တွေကိုဟောထားတဲ့အကြောင်းအရာလေးတစ်ခုအဲ့ဒါဗာပြောလို့ဆိုတော့ယဟန်တို့တဲ့ယေရှုဘုရားသင်ပေးတာသာသနာပြင်ပအယူဆရှိကြတဲ့တိဋ္ဌိတွေတက္ကသိုလ်နေအယူဆမတူတဲ့လူတွေကအေးသင်တို့ကယဟန်ဂေါတမဒီမှာတော့ဘလူရည်ရချက်နဲ့အကျင့်မြတ်တွေကိုကျင့်နေကြတာတုံးလို့မေးလို့ရှိရင်ဟောဘာဖြစ်လို့ယဟန်ဂေါတမဒီမှာသင်တို့ကကျင့်နေကြတာတုံးလို့မေးလို့ရှိရင်
ရာကကုံဖို့အတွက်ကျင့်နေတာလို့ဖြည်းတဲ့ဟုတ်လားရာကကုံဖို့တဲ့နော်ရာကဝိရာကတံခောအာဟုသောဘဂဝတိပြမစီယံဥတ္တိငါတို့ဟာနော်ဆွဲမဲ့မှုရာကကုံခမ်းဖို့အတွက်မြတ်စွာဘုရားထံမှာအကျင့်မြတ်ကိုကျင့်နေတာလို့ဖြည်းတဲ့အဲ့တော့ဆက်ပြီးတော့မေးလိုက်မယ်အဲ့ဒီຢာကကုံဖို့အတွက်အကျင့်မြတ်ကိုကျင့်နေဆိုတော့အဲ့ဒီလိုနော်ຢာကကုံရာကိုရောက်သွားစေတဲ့လမ်းကိုရှိရလားရှိတယ်အဲ့ဒီလမ်းကဘာလဲလို့မေးရင်မဂ်ခင်၈ပါးပဲလို့ဖြည်းတဲ့ဟောဒီထဲမှာမှတ်သားစရာတွေ့ရနော်ဘုံဘုံတို့မြတ်စွာဘုရားရဲ့ဓမ္မမှာနော်အကျင့်မြတ်ကိုကျင့်တယ်မြတ်စွာဘုရားရဲ့အယူဝါဒကိုနော်ဘုံဘုံတို့လိုက်နာတဲ့ကျင့်သုံးတယ်ဆိုတာဘာတော့ຢာကကုံဖို့အတွက်ပေါ့နော်အဲ့လိုຢာကကုံဖို့အတွက်ဆိုလို့ရှိရင်ဘုံဘုံတို့လျှောက်လှမ်းမဲ့လမ်းရှိတယ်အဲ့ဒီလမ်းကဘာတော့မဂ်ခင်၈ပါးလမ်းပေါ့အဲ့တော့မြတ်စွာဘုရားအဲ့လိုဒန်းတူလေးတွေထားပြီးတော့ဟောတဲ့ဒေသနာလေးတွေအများကြီးရှိတယ်နော်တချို့ဒေသနာတွေကြတော့ဘာလို့ယဟန်ဂေါတမတိမှာကျင့်မြတ်ကိုကျင့်နေတာလဲလို့မေးရင်အာသောတရားကုံခါရနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ကျင့်နေတာလို့ဖြည်းဟင်အဲ့ဒီကိုရောက်စီတဲ့လမ်းကိုရှိလာလို့မေးရှိတယ်အဲ့ဒါမဂ်ခင်၈ပါးလို့ဖြည်းဟောအနုတေရတွေကိုပင်နှုတ်ဖို့အတွက်အကျင့်မြတ်တွေကိုကျင့်နေတာလို့ဖြည်းအများနီးမျိုးစုံမြတ်စွာဘုရားဟောတယ်လူရင်းကတော့နော်တစ္ဆာလေးပါးကိုသိပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ဒုက္ခခတ်သိမ်းရငြိမ်းဖို့ကိလေသာတရားတွေကလွတ်မြောက်ဖို့ဒီအကျင့်မြတ်ကိုကျင့်ရတာဒီနေရာမှာပြောကျင်တာကအဲ့လိုမြင်မာတဲ့ရည်ရွယ်ချက်တွေကိုပြည့်ဝသွားစေနိုင်တဲ့ရှောက်လန်းရမယ့်လမ်းကဘာလဲလို့မေးရင်မဂ်ခင်၈ပါးပဲမြတ်စွာဘုရားအဲ့ဒီမဂ်ခင်၈ပါးလမ်းကိုရှောက်လို့ရှိရင်ကိုလိုခြင်းနဲ့ကိုတောင့်တတဲ့ဒီမြင့်မြတ်တဲ့အရာဟာရလိမ့်မယ်ဖြစ်လိမ့်မယ်လို့ပြောတာဟုတ်လားဒါကြောင့်မလို့ဘုံဘုံတို့ခုနကတည်းကပြောခဲ့တဲ့စကားလေးနဲ့ဆက်ဆက်ရမယ်နော်ဒီရုပ်တွေဒီနာမ်တွေဒီခန္ဓာရဲ့သဘာဝတွေဒါတွေရဲ့အပေါ်မှာတတိဦးစီးပြီးတော့ဒါတွေဟာမတည်မြဲတဲ့အရာတွေအမြဲတမ်းပြောင်းလဲနေတဲ့အရာတွေအစ်စ်အစ်စ်ဖြစ်ပြီးတော့သူတို့မရှိတော့ဘူးနောက်ထပ်အစ်စ်ဖြစ်သူတို့မရှိနောက်ထပ်အစ်စ်ဖြစ်ဒီလိုနဲ့သွားနေတာလို့ဒီအချက်ကိုဘုံဘုံတို့ဘာလို့ရမှာတော့မြင်ရမယ်အဲ့ဒီအမြင်အဲ့ဒီပညာအဲ့ဒီတမာဒိဋ္ဌိကိုထက်ခါထက်ခါဖြစ်အောင်လေ့ကျင့်ရမယ်ပေါ့နော်အဲ့ဒါဆိုရင်ဘာလို့ရရောက်တော့မဂ်ခင်၈ပါးပွားများရောက်တယ်အဲ့ခင်၈ပါးပွားများလို့ရှိရင်ဒါလမ်းအကောင်းဆုံးလမ်းကိုရှောက်လမ်းတာပေါ့တော့ဆက်ပြီးတော့ဘုံဘုံကမဂ်ခင်၈ပါးနဲ့ပတ်သက်ပြီးတော့ပါဠိပြောရင်တော့ဆိုတော့မြတ်စွာဘုရားကမဂ်ခင်၈ပါးကိုဒေသနာတော်တွေထဲမှာလမ်းဆိုပြီးတော့အလွန်အဟောများဟုတ်လားလမ်းလမ်းဆိုတော့တနည်းအားကိုရောက်သွားစီတယ်ပေါ့အတိပဲကဒါကြောင့်မက်ခင်ဆိုတဲ့ဇာတ်ကွာလမ်းပဲလေမက်ကဆိုတာဘာတော့လမ်းဟုတ်လားအတိသုတ်တန်လေးမှာတော့ထူးထူးခြားခြားမက်ခင်လို့မဟုတ်ပဲနဲ့ယင်လို့ဟောတယ်မက်ခင်၈ပါးကိုဘာလို့ဟောတော့ယင်နဲ့ယင်ဆိုတာလမ်းပေါ်သွားတာဟာပဲလေဟုတ်လားယင်အမျိုးမျိုးရှိရနော်စီးစရာယင်ဟုတ်လားအဲ့တော့ဒီနေရာမှာတော့မြတ်စွာဘုရားမက်ခင်၈ပါးကိုယင်လို့ဥမာနဲ့ဟောတာအဲ့ဒါဘာလို့ဟောတော့ဆိုတော့တခါမှရှင်ရတနာကတပ္ပတိမြို့တွေကိုဆွန့်ခံကြွအဲ့လိုဆွန့်ခံကြွတဲ့အခါကျတော့အလွန်ချမ်းသာတဲ့ပုံနာကြီးတယောက်ဇာနုသောနိပုံနာဆိုတာရှိနော်အဲ့ဒီပုံနာကြီးကအလွန်ချမ်းသာတဲ့အခါကျတော့ပျက်စီးပေါ်တဲ့အခါကျတော့သူကယထာစီပြီးတော့လာအဲ့ဒီယထာမှာကထာတာမြင်းမာလေးတွေနွင်းဒီတွေဆိုနေနေရိုင်းမာဆိုလို့နေတယ်မြင်းမာလေးတွေကလာအဲ့ဒီမြင်းလေးတွေကလည်းအကုန်လုံးအဖြူတွေကြီးပဲပေါ့နော်။ရင်ကြီးတစ်စီးလုံးကလည်းအဖြူလဲဘိန်းကလည်းအဖြူပဲ။အပေါ်အမိုးကလည်းအဖြူအပေါ်အထွတ်အချွန်တက်လေးတွေကလည်းအကုန်ဖြူ။ဟုတ်လား။အဲ့ဒီဝတ်ထားတဲ့ပုံသားကြီးကလည်းအဖြူတွေပဲဝတ်ထားတယ်။နှင်တန်၊ကင်တဲ့နှင်တန်အစားအဖြူ။ရှေ့ရထားတဲ့ကလည်းအဖြူပဲ။အဲ့ဒါသားမီးရက်ကလည်းအဖြူ။သူ့ကိုခတ်ပေးနေတာလည်းအဖြူ။စီးထားတဲ့ဖနက်တွေကလည်းအဖြူ။အကုန်လုံးဆွတ်ဆွတ်ဖြူနေမှာ။ကြည့်လို့တမျိုးလှမယ်ပေါ့နော်။အဲ့တော့လူအမျိုးမှရှိတဲ့လူတွေကဝိုင်းပြီးတော့អော်ရတယ်អော်ជីសានဒါဗျမရှင်ပဲဗျမရှင်အလွန်မြတ်တဲ့ရှင်ပေါ့เนาะဗျမဆိုတာမြတ်တယ်ပေါ့เนาะဗျမရှင်ပဲဒီလောက်လှတယ်ဗျမရှင်အဲ့ဒါကိုဆွမ်းခံကြွားတယ်ဆွမ်းခံကြွားနေတဲ့ရှင်အနန္ဒကကြားတယ်မြင်တယ်ဒီရှင်ကိုမြင်လဲမြင်ရတယ်လူတွေကဗျမရှင်လို့ပြောတာကိုလည်းသူကြားရတယ်ပေါ့เนาะအဲ့ဒါနဲ့ဆွမ်းခံပြန်လာဆွမ်းဖုံးပေးပြီးတဲ့နောက်မှာမြတ်စွာဘုရားထံပါချင်းကပ်ပြီးတော့သူတွေ့ခဲ့မြင်ခဲ့တဲ့ကြားခဲ့တဲ့အကြောင်းတွေကိုမြတ်စွာဘုရားကိုရှောက်အဲ့လိုရှောက်ပြီးတော့မြတ်စွာဘုရားတဲ့ဖျားပြီတော်တို့ဒီသာသနာတော်မှာလည်းပဲဗြဟ္မာယင်ဆိုတာကိုသတ်မှတ်လို့ရနိုင်သလားဗြဟ္မာယင်ဆိုတာဘာလို့ပြောတာလို့ဟောလို့ရနိုင်သလားဆိုတော့ရနိုင်နေတဲ့မြတ်စွာဘုရားဗြဟ္မာယင်လို့ပြောရလောက်တဲ့တရားရှိတယ်ပေါ့ဗြဟ္မာယင်ဆိုတော့ဗြဟ္မာယင်လို့ပြောလောက်တဲ့တရားဘယ်တရားတော့ဆိုတော့မဂ်ခင်၈ပါးပဲတဲ့အဲ့ဒီမဂ်ခင်၈ပါးဗြဟ္မာယာနဣတိပိဓမ္မယာနဣတိပိ
အနုတ္တရောသင်္ကာမဝိဇယောဤတိပိအမေရှင်ကိုမြတ်စွာဘုရားဗြဟ္မာယင်လို့လည်းပြောလို့ရတယ်တဲ့ဒီမဂ္ဂင်၈ပါးဓမ္မယင်လို့လည်းပြောလို့ရတယ်နော်ဗြဟ္မာယင်လို့လည်းပြောလို့ရတယ်ဓမ္မယင်လို့လည်းပြောလို့ရတယ်ပြီးတော့ဘာလို့အနုတ္တရသင်္ကာမဝိဇယယင်လို့လည်းပြောလို့ရတယ်တဲ့အနုတ္တရသင်္ကာမဝိဇယဆိုတာအတုမရှိစစ်ပွဲကြီးကိုအောင်မြင်အောင်တိုက်နိုင်တဲ့ယင်ပေါ့နော်ဒီယင်နဲ့စစ်ပွဲမှာတိုက်မယ်ဆိုရင်လည်းအောင်မှာပဲပေါ့အဲ့ဒီစစ်ပွဲကတာမန်စစ်ပွဲမဟုတ်ဘူးရာဂဒေါသမောဟတစ်ဖက်ယံသူတတန်တရာလုံးဝကိုယ်အနိုင်ယူလာတဲ့ယံသူနော်တိုက်မဲ့စစ်ပွဲမှာအကြီးအကျယ်ဆုံးစစ်ပွဲလည်းဖြစ်တယ်အောင်မြင်သွားပြီဆိုရင်လည်းပဲအကြီးမားဆုံးအောင်မြင်မှုလည်းဖြစ်တယ်ပေါ့အဲ့ဒီအောင်မြင်မှုကိုရရှိနိုင်ဖို့အတွက်ဒီယင်နဲ့တိုက်ရင်အောင်မယ်ဒါကြောင့်ဒီမဂ္ဂင်ရှင်ပါသည်အနုတ္တရသင်္ကာမဝိဇယနော်အတုမရှိတဲ့စစ်ပွဲကြီးကိုအောင်နိုင်တဲ့ယင်လို့အဲ့လိုမြတ်စွာဘုရားဟောဟုတ်လားအဲ့လိုဟောပြီးတော့မြတ်စွာဘုရားအနန္တတဲ့ဒီမဂ္ဂင်ရှင်ပါတဲ့ကအသေးစိတ်မြတ်စွာဘုရားတခုချင်းဟောတယ်နော်တမာတိထီကိုပွားများမယ်ဆိုရင်နော်ຢာကကုံချင်းလည်းအဆုံးရှိတယ်ဒေါသကုံချင်းလည်းအဆုံးရှိတယ်မောဟကုံချင်းလည်းအဆုံးရှိတယ်အဲ့လိုပဲတမာသင်္ကပ္ပတမာဝါစာတမာကမ္မတတမာအဇီဝတမာဝါယမတမာတတိတမာတမာတိရှစ်ပါးလုံးအသေးစိတ်ဟောတယ်ဟုတ်လားအနှစ်ချုပ်ပြောရရင်ဒီမဂ္ဂင်ရှစ်ပါးပွားများမယ်ဆိုရင်ຢာကကုံခန်းလင်းကုံခန်းချင်းလည်းအဆုံးရှိတယ်ဒေါသကုံခန်းချင်းလည်းအဆုံးရှိတယ်မောဟကုံခန်းချင်းလည်းအဆုံးရှိတယ်လောဘဒေါသမောဟနော်အပူလောင်နေဆင်းရဲတွေဒုက္ခတွေကုံသွားပြီဆိုရင်လုံးဝငြိမ်းအေးသွားမယ်ချမ်းသာသွားမယ်ပေါ့နော်အဲ့လိုကုံခန်းခြင်းလည်းအဆုံးရှိတယ်အဲ့ဒီလိုကုံခန်းသွားသည့်အထိဒါကိုပွားများရမယ်ပေါ့ဆိုလိုတာပွားများရင်လည်းတေချာပေါက်ကုံခန်းသွားမယ်ပေါ့နော်အဲ့ဒါလိုမြတ်စွာဘုရားအမိန့်ရှိပြီးတော့ဂါထာ၄ဘုဟောတယ်အဲ့ဒီဂါထာလေးကြတော့ဥမာတွေအများကြီးပါတယ်ဒါကဒီတုတ်တန်လေးကတတိတသန့်ဟောစရာကောင်းတယ်ပေါ့နော်အဲ့ဒါမြတ်စွာဘုရားဘယ်လိုဟောတော့ယတတ္တရာစပညာစဓမ္မယုတ်တာတရာတုရံဟိရိဟိရိဤတာမနောယုတ်တံတတိအာရခတာရတိတဲ့ပထမကထာလေးရ။နော်အတိဗေဘာပြောလို့ဆိုတော့ယတအချင်းအရိယာမဲ့ရင်ရထားဤတုရံနော်ထဘိုးတုံး၌ထဘိုး၌တတ္တရာစတရာတရားဒီလည်းကောင်းပညာစပညာဒီလည်းကောင်းဓမ္မတရားနှစ်ပါးတို့ကိုတရာအခခသိယုတ်တာကအကုံဤတဲ့ကရယ်ဆိုတော့ဘုံဘုံတို့မြင်းနေနွားတွေထဘိုးတုံးမှာတက်တာကိုကရယ်ပြောတာဟုတ်လားဒီမြမယင်ဒီမဂ္ဂင်၈ပါးဆိုတဲ့ယင်မှာတရားနဲ့ပညာနဲ့မျက်နှာကောင်ကိုကထားတရားဆိုတာဘာတော့ယုံကြည်မှုပညာဆိုတာဘာတော့မှန်မှန်ကန်ကန်သိမြင်နားလည်မှုတခုမှလွန်လို့မရဘူးเนาะတရားလွန်ရင်လည်းပဲပညာနဲ့ပဲပညာလွန်ရင်လည်းပဲတရားနဲ့သွားမယ်နွားနှကောင်ကထားတဲ့လှဲကိုမြင်ကြည့်ပေါ့အမတို့ဟုတ်လားတကောင်ကအတင်းယုံနေရဆိုဟာအဆင်မပြေဘူးလွန်နေလို့မကောင်းဘူးเนาะတရားနဲ့ပညာကိုဒီမှာနော်ဒီယင်ယထာကြီးရဲ့နော်ထဘိုးမှာကာထားတဲ့ပြီးတော့ဗာပြောတော့ယတအကျင်ရိယာမဲ့ယင်ယထာကြီးဤတာယထာတန်တို့သည်ဟိရိဟိရိဥဒ္ဒပနှစ်ပါးတို့ဤတဲ့လှဲဆန်လှဲဆန်ဆိုတာထဘိုးတုံးနဲ့နော်ဘိန်းနဲ့ကိုဆက်ပေးတာလှဲအိမ်ကလည်းအဲ့ဒီလှဲဆန်ပေါ်မှာတင်ထားတာလှဲဆန်ယထာမှာလည်းယထာဆန်ဆိုတာရှိတယ်စာလိုတော့တန်လို့ရေးတယ်ယထာတန်ဟုတ်လားအဲ့ဒီတန်အပေါင်းဆိုဟိရိဥဒ္ဒပမကောင်းမှုပြုရမှာကိုရှက်တယ်ကြောက်တယ်ဆိုတဲ့ဟိရိဥဒ္ဒပတရားနှစ်ပါးဟာเนาะအများကြီးဆက်ဆက်ပေးထားတာပေါ့เนาะသူကတကယ်အဓိကကျတဲ့အစိပ်ပိုင်းကြီးတစ်ခုဖြစ်နေတယ်ပေါ့အဲ့ဒါယထာသံပဲတဲ့ရွတ်တံကျိုးဒီကမနောဝိပဿနာစိတ်မဲ့စိတ်တည်းတဲ့เนาะကျိုးနဲ့မောင်းရတာကိုဟုတ်လားကျိုးဆွဲတယ်ဆိုအဲ့ကျိုးဆိုတာစိတ်ကိုပြောတာဗာစိတ်တုံဆိုတော့ဝိပဿနာစိတ်ကိုပြောတာအားတဲ့ဟုတ်လားအာရခတာတိအဆောင်လျှောက်ဖြစ်သောယထာဒိန်းတိတတိမဲ့နေရှင်သောတတိတည်းတဲ့เนาะတတိဆိုတာယထာဒိမ့်ပဲတဲ့။ဟောကြည့်နော်ယထာဘောမှာယထာဒိမ့်မပါဘူးဆိုလို့ရှိရင်ယထာသွားရင်သွားမှာပေါ့ဟုတ်လား။တတိရပါတယ်တော့ယထာဒိမ့်တဲ့။ဒါဥမာလေးတွေကိုတစ်ခုချင်းအများကြီးဖုံးဖုံးလို့ရှင်းပြတဲ့အကောင်။တရားနဲ့ပညာကထားတဲ့ရှေ့မှာတဘိုးမှာဟုတ်လား။ဟိရိဥဒ္ဒပကယထာသံဟုတ်ပြီနော်။ကျိုးရပါတော့ဝိပဿနာစိတ်ဟုတ်လားယထာဒိမ့်ယထာမောင်းတဲ့လူရပါတော့တတိတဲ့။အဲ့ဒါပထမဂါထာနဲ့မြတ်စွာဘုရားပြော။နောက်ဒုတိယဂါထာပါပြောလို့ဆိုတော့ရထောတိလပရိခါတော်ဇာနေခောဆက်ကဝီရိယဥပိ္ခောဒုရတမာရိဥပိ္ခာဒုရတမာရိအနိစ္စပရိဝါရဏံနော်ယောရထောအချင်းအရိယာမဲ့ယထာတိတိလပရိခါတော်တိလဒီဟုသောအစင်တသာရှိတယ်ယထာလေးကြည်ကောင်းလိုက်တာဆိုတာကြည်ကောင်းအောင်ဆင်ထားတာဘာလို့ဆိုတိလပဲတဲ့တိလရှိမှကြည်ကောင်းတာပေါ့နော်အဓိပ္ပာယ်လေးတွေအဲ့လိုနားလည်ရမယ်ဟုတ်လားဇာနပဲခောဝိပဿနာနဲ့ရှင်သောဇန်ဒီဟုသောဝင်ရိုးရှိ၏တည်ငြိမ်မှုဝင်ရိုးဇံပေါ့နော်ဝင်ရိုးကလည်းပဲအရန်စကားပြောတာ။အိုးယထာတစင်းပါဟုတ်လား။စက်ကဝီရိယကိုစိတ်လုံးလာဝရိယတည်းဟူသောဘိရှိဤတဲ့ဟောဘိနှစ်ခု
ကိုယ်ဝေဝရိယစိတ်ဝရိယခန္ဓာကိုယ်လည်းလုံးမယ်နောက်စိတ်ကလည်းပဲထက်တန်နေဘိမ်းမရှိရင်ဘယ်မှလိမ့်မှာမဟုတ်ဘူးနော်ဝရိယမရှိရင်ဘယ်မှမရောက်ဘူးသူဘာတွေသိနေနေမလုံရင်တော့ဘာမှရမှာမဟုတ်ဘူးနော်ဒါကြောင့်ဝရိယကိုဘိမ်းတစုံလို့ပြောတာအလွန်မှကောင်းတဲ့ဥမာလို့မဆိုနိုင်ဘူးလားစက္ကဝရိယကိုစိတ်လုံးလာဝရိယတည်းဟူသောဘိမ်းရှိ၏တဲ့ဥပေက္ခဒုဒ္ဒတမာရီဥပေက္ခတည်းဟူသောအညီအမျှထားအပ်သောရှင်ဦးထဘိုးရှိ၏ထဘိုးဆိုတာအဲ့ဒါဥပေက္ခဥပေက္ခတရားပေါ့နော်စောစောကဒီဥပေက္ခထဘိုးမှာတရားနဲ့ပညာကိုကထားမြင်ရလားမျက်စီထဲမှာနော်ဝင်ရောကပါတော့ဇံပေါ့တမာတိတရားဇံတရားဟုတ်လားအဲ့ဒါဝင်ရောတဲ့နော်ပြီးတော့ပြောတော့ပရိဝါဒအဖုံးအကာတိအနိစ္စာအလောဘတိတဲ့ဒါပါပြောအောင်ဆိုမလိုခြင်းမှုဟာဒီယထာရဲ့အဖုံးပဲတဲ့နော်တတရဲ့အဖုံးတာနော်မလိုခြင်းမှုဘာမှသူမလိုခြင်းမှုဆိုတာယထာရဲ့အဖုံးတဲ့နောက်တတိယဂါထာလေးကောင်းတယ်။အပြာပါတော့အဝိဟိန္တာဝိဝေကောယတအာဟုတံတိတိခာစမ္မတန္တာဟောယောဂခေမာယဝတ္တတိတဲ့ဒီဟာလေးကတော်တော်ကောင်းတယ်။တော့ဗာပြောဆို။ယတအကျင်အရိယမဲ့ရင်ယထာဤအာဟုတံလက်နှက်တိအပြာပါတော့မေတ္တာ၎င်းအဝိဟိန္တာကရုဏာ၎င်းဝိဝေကောကာယဝိဝေကစိတ်တဝိဝေကဥပ္ပရိဝိဝေက၎င်းတိတဲ့ဆိုလိုတာကဒီယင်ကြီးမှာလက်နှက်ရှိတယ်။လက်နှက်မပိုင်ဘုန်းဘုန်းတို့တိုက်ခိုက်လို့မရဘူးနော်။တဖက်ကျန်သူနဲ့တိုက်မယ်ဆိုလို့ရှင်လက်နှက်ပါမှာရမယ်နော်အဲ့ဒီလက်နှက်ကဘာတုံးဆိုတော့မေတ္တာရယ်ကရုဏာရယ်ဝိဝေကရယ်မေတ္တာစောစောမှာပြောထားတာနော်ကရုဏာဘာတုံးတနာကျင်တာသူလည်းစောစောမှာပြောထားဟုတ်လားကရုဏာပြီးတော့ဝိဝေကဆိုတာတကိုယ်ဒီတစိတ်တီနော်ပြီးတော့နိဗ္ဗာန်နိဗ္ဗာန်ဥပရိဝိဝေကပေါ့အဲ့တော့ဒီနေရာမှာအဓိကကတော့ဝိဝေကဆိုတာတကိုယ်ဒီတစိတ်တီလို့အပေါ်ရန်လေးအဲ့လိုလေးနားလည်ထားမယ်ဆိုရင်ရပါတယ်ဟုတ်လားအဲ့တော့ဒီဘုန်းဘုန်းတို့ကျန်သူကိုတိုက်ခိုက်ဖို့အတွက်လက်နှက်ပေါ့နော်မေတ္တာရှိရမယ်ကရုဏာရှိရမယ်နဝိဝေကရှိရမယ်နော်တိတိခာသမ္မတန္တာဟောတိခန္တတောအဓိဝါဒနာခန္တီတိဟုသောကောင်းစွာဝိဆင်ရသောတည်ရရှိသောယထာရင်းသည်နော်ယောဂခေမာယ၄ပါးသောယောဂါတို့ဖြင့်ဘေးမရှိသည့်နိဗ္ဗာန်လွတ်ငါဝိတ္တတိဖြစ်၏တဲ့ဒီယထာကြီးကသွားနေတယ်အဲ့မှာယထာရင်းကချက်ဝတ်တစားကိုဝတ်ထားတယ်ယထာရင်းကသူများပြစ်လိုက်ရင်နော်သူချက်ဝတ်တစားဝတ်မထားဘူးဆိုရင်မြားနဲ့ပြည့်လဲသူခါမှာဓာတ်နဲ့ခုတ်လဲခါမှာသူဘာလဲဘယ်လဲနှက်ကလာလာသူထိမှာသူမှာလက်နှက်ပြည့်စုံအောင်နဲ့မကဘူးကာကွယ်အကာကွယ်လဲရှိဖို့လိုတယ်ပေါ့နော်နော်ဒီဟာသူကခုခေတ်ဆိုရင်ဒါជីကာအင်းကြီးတို့ဘာတို့လိုမျိုးပေါ့ဟုတ်လားချက်ဝတ်တစားတော့ရှင်းတော့တော့တေးရီနဲ့လှုပ်တာအလုံးကောင်းသားတေးရီတွေနဲ့လှုပ်တယ်တန်နေနဲ့ခတ်ပြီးတော့လှုပ်ထားတယ်တုံတုံဒါခုတ်မပြတ်ဘူးဆိုချက်ဝတ်တစားအဲ့ဒါဘာပြောတော့တီးခံခြင်းနဲ့တိခဏနိုင်တယ်ဆိုလို့ရှင်ဘယ်လိုလက်နဲ့လာနေလဲကို့မထီဘူးပေါ့ဆိုလိုတာဘုံမဒါလေးကိုကြည့်ပြီးတော့အော်တော်ဟုတ်တာပဲလို့ခုဘုံမတို့စိတ်ထဲကိုလာလာထီနေတယ်နော်ဟုတ်လားလောဘနဲ့ထီဒေါသနဲ့ထီလာလာထီနေတယ်ဆိုတာကို့ကဘာမှရှိတာတော့ချက်ဝတ်တစားမရှိတာပေါ့တိခဏမှုမရှိတာတိမခဏနိုင်လို့စိတ်ကိုလာထီနေတာတိခဏနိုင်လို့ရှင်ဘာမှလာမထီဘူးဒါတော်တော်နားလည်ဖို့ခက်တယ်လို့ဘုံမထင်ပါနဲ့ဒါတော့ပြောတာနဲ့သဘောပေါက်ဖို့တော့တိတ်မလွယ်ဘူးနော်အာဒီကိုကကိုတေချာလှုပ်ကြည့်ပေါ့။နော်တိခန့်တဲ့တရားနဲ့နော်အရာများစွာကိုကြော်လွှားကြည့်ဖြတ်တန်းကြည့်။နော်တိခန့်ခြင်းဟာချက်ဝတ်တစားဖြစ်တယ်ဆိုတာအလွန်မကိုကောင်းမွန်တဲ့ဥပမာလို့ဆိုရမယ်ပေါ့ဟုတ်လား။အဲ့ဒါလိုမျိုးအင်္ဂါရက်တွေနဲ့ပြည့်စုံတဲ့ယထာနိဗ္ဗာန်ကိုသွားတယ်တဲ့။ဧတတ္ထာနိတံဗုဒ္ဓံမြမယာနံအနုတ္တရံနေယံတိဒီတာလောကမှာအညတ္တထုဇေယံဇေယံတဲ့။နော်ဒါလေးကဘာပြောတော့ဆိုတော့ရည်တန်အချင်းပညာရှိတို့ဤအတ္တဏိမိမိ၌နော်တန်ဗုဒ္ဓံဖြစ်လာသောတန်ဗုဒ္ဓံဖြစ်လာသောအနုတ္တရံမိမိထက်အလွန်မြတ်လွန်မြတ်မှုမရှိအမြတ်ဆုံးဖြစ်သောအေတံပြမယာဏအချင်းအရိယာမဲ့ဒီဟုသောယင်သည်အဋ္ဌိရှိတေဒီတာထိုပညာရှိတို့သည်ဇေယံဇေယံကိလေသာတို့ကိုအောင်ကြအောင်ကြကုန်လျက်လောကမှာလောကမှာအညတ္တထုစင်စစ်နေယံတိထွမြောက်ကုန်၏တဲ့နော်ပညာရှိတဲ့ပုဂ္ဂိုလ်မှာဒီမဲခင်ရှင်ပါဆိုတဲ့ယင်ယထာကြီးရှိမယ်ဆိုလို့ရှိရင်တဲ့အဲ့ဒီပညာရှိကဒီမြတ်ခင်ရည်ရန်သားကြီးကိုရှိပြီးတော့ဟုတ်လားလောကကနေစင်စစ်လွတ်မြောက်သွားတယ်တဲ့လောကဆိုတာဘုံဘုံတို့ပုထုဇဉ်နေအနေနဲ့နော်ဒုက္ခလိုနားမလည်လို့သာနေခြင်းเสียရလို့ထင်တာ哦နော်တကယ်ဉာဏ်ပညာကြီးမားလို့အမှန်သိသွားပြီဆိုရင်လောကဟာဘာတွေရဲ့အဆုဝေးတာဖြစ်တယ်လဲဒုက္ခရဲ့အဆုဝေးတာဖြစ်တယ်ပေါ့နော်ဒါမှမဟုတ်တကယ်ဘဝရဲ့အကြီးမားဆုံးရည်မှန်းချက်အရှိစဉ်ဆုံးရည်မှန်းချက်ကဘာလဲလို့မေးရင်ဘဝကလွတ်မြောက်ဖို့ပေါ့နော်ဘဝလွတ်မြောက်ဖို့ကိုယ်ဘယ်ရင်ကတည်ဆောင်သွားမှာလဲလို့မေးရင်မဲခင်ရင်ကတည်ဆောင်သွားမှာဟုတ်လားဒါမဲခင်ရှင်ပါ့ကိုမြတ်စွာဘုရားဒေသနာတော်တွေထဲမှာ
လမ်းနဲ့အများဆုံးဥမာပြပြီးဟောတယ်နော်ဟုတ်လားမက္ကနထင်ကီကောတစ်ထောလမ်းတကလမ်းထဲမှာဘယ်ခင်ရှိပါအမျက်ဆုံးဆိုပြီးဟောတယ်အခုဒီတည်ဒေသနာမှာကျတော့လမ်းပေါ်မှာပြီးနေတဲ့ဘာနဲ့ဥမာပြတော့ယင်နဲ့ဥမာပြတယ်လမ်းကလည်းတနေရာကိုရောက်သွားစေတဲ့အရာပဲယင်ကလည်းဘာတော့တနေရာကိုရောက်သွားစေတဲ့အရာပဲယင်ဟိုတက်စီမယ်ဆိုရင်လေဟုတ်တယ်မဟုတ်လားလမ်းနဲ့ယင်နဲ့ဆိုတာဘယ်လိုပြောမလို့တမျိုးစီဆက်ဆက်နေတော့နော်အခုမဂ်ကင်ရှိပါးကလည်းနိဗ္ဗာန်ကိုပို့မဲ့အရာလမ်းနေရာကနေလည်းပို့မယ်ယင်နေရာကနေလည်းပို့မယ်ပေါ့ဟုတ်လားဒါကြောင့်ဒီဒုက္ခငြိမ်းရာကိုဆက်ရောက်စေတဲ့မဂ်ကင်ရှိပါးကျင့်မြတ်တရားကိုကျင့်ရတာအလွန်ကြီးကျယ်တဲ့မင်္ဂလာကောင်းကျိုးချမ်းသာတွေကိုဖြစ်စေတယ်လို့ဟုတ်လားဆွတ်ဆွတ်ဖြူနေတဲ့ယင်ကိုတွေ့လို့ရှင်ရဏနာကမေးတာနော်ဒါကမမေ့နဲ့ဟုတ်လားဒီသာသနာတော်မှာလည်းပဲနော်အဲ့ဒီလိုမျိုးမြန်မာယင်လို့သတ်မှတ်လို့ရပါရတဲ့အရာရှိပါသလားဆိုရှိတယ်အဲ့တော့မဂ်ကင်ရှိပါမြန်မာမြန်မာရင်လည်းဟုတ်တယ်ဓမ္မရင်လည်းဟုတ်တယ်အနုတ္တရသင်္ကာမဝိဇ္ဇယနော်အတုမရှိစစ်ပွဲကိုအောင်နေရရင်လည်းဖြစ်တယ်ဆိုတော့ဒီမဂ်ကင်ရှိပါရင်ကိုမြတ်စွာဘုရားအများကြီးဒီမှာပြောထားတာဒါလေးကိုပမုန်းတို့ရုပ်တန်တွေရိုက်ထားတာဆိုတဲ့အခါကျတော့ပြန်ပြီးတော့နားထောင်ကြည့်ပေါ့နော်အသေးစိတ်တော့ပြန်ရှင်းမပြတော့ဘူးဟုတ်လားအချိန်လည်းမရှိတော့ဘူးနော်အဲ့တော့ဒီကနေ့ပမုန်းတို့မြန်မာစရိယမင်္ဂလာနော်အများကြီးပြောလိုက်တယ်နော်ပါဠိပြောခဲ့တော့ပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်နော်မြန်မာစရိယနမြတ်သောအကျင့်မြတ်သောအကျင့်ဆိုတာပါတော့နမြတ်သောအကျင့်တွေအများကြီးရှိတဲ့နေ့ကဒီနေ့ဘုန်းဘုန်းတို့ပြောသွားတာမေထုံမှုမှရှောင်ကျင်ခြင်းမြတ်သောအကျင့်ဒါတစ်မျိုးနော်နောက်ပြီးတော့ပါတော့မေတ္တာကရုဏာမုဒိတာဥပေက္ခာပြမဝိဟာရတရား၄ပါးဖြင့်နေထိုင်ခြင်းဒါပါတော့မြတ်သောအကျင့်ဟုတ်လားတမ္မာဒိဋ္ဌိကောင်းဆောင်တဲ့မဂ်ကင်ရှိပါးပွားများခြင်းတနည်းအားဖြင့်ယုံနံတဘာဝအတွေ့အကြုံတွေကိုမတီမြဲတဲ့တရားတွေလို့အတိအမှတ်ပြုတ်ပြီးတော့နေနေခြင်းအဲ့ဒါပါတော့မဂ်ကင်ရှိပါးပွားများနေတာသတိပဋ္ဌာန်တရားပွားများနေတာဟုတ်လားဝိပဿနာတရားပွားများနေတာတမာတိနဲ့ပညာဖြစ်အောင်လုပ်နေတာအဲ့ဒါဒီပါတော့မြမစရိယပဲဟုတ်လားမြမစရိယအကျဉ်းမြင့်ဒီနေ့ဘယ်နှမျိုးပြောလိုက်တော့3မျိုးဟုတ်လားအဲ့ဒီမြမစရိယတွေကိုဘုန်းဘုန်းတို့မြတ်သောအကျင့်တွေကိုတော့ကျင့်သုံးနိုင်ရင်ကျင့်သုံးနိုင်သလောက်ပြည့်စုံပန်တန်တရားတပြားသောအကျိုးကိုရရှိစေမယ်။နောက်ဆုံးဒုက္ခအဆုအပုံမြတ်တာဖြစ်တဲ့နော်ဘဝကလည်းပဲလွတ်မြောက်သွားမယ်ပေါ့ဒီမှာမြတ်စွာဘုရားမဂ်ကင်ရှင်ကိုစီးမယ်ဆိုရင်ဘယ်ရောက်သွားမှာလို့ပြောတော့ဘဝကနေလွတ်မြောက်မယ်လို့ဟောနော်ဒါကဘုန်းဘုန်းတို့ဖရာသာသနာနဲ့တွေ့ကြုံတော့အခိုက်အတန့်မှာသာနဲ့သိနိုင်မြင်နိုင်တဲ့မှန်ကန်တဲ့အမြင်နေနော်ဒီဥစ္စာကဖရာသာသနာနဲ့မတွေ့ဘူးဆိုလို့ရှိရင်ဘဝကလွတ်မြောက်အောင်လုပ်ရကောင်းမှလည်းမသိဘူးလွတ်မြောက်ခြင်းစိတ်ပေါက်ဖို့လည်းမလွယ်ဘူးလွတ်မြောက်အောင်လုပ်ရမယ့်အရာလို့တောင်မသိဘူးဘဝထဲမှာပဲအရှင်ပြေုံတော့ပဲကြိုးစားနေကြမှာဟုတ်လားအဲ့ဒါဘုန်းတို့ဒီနေ့ပါမင်္ဂလာတော့မြမစရိယမင်္ဂလာတဖြည်းဖြည်းနဲ့မြင့်မားလာပြီနော်တပောစာမြမစရိယံစာပြီးရင်ပါလာမှာတော့အရိယသစ္စာနာဓတနာနိဗ္ဗာန်သစ္စိကရိယာစာအေတံမင်္ဂလာမုဒ္ဓမာနောက်ဆုံးနိဗ္ဗာန်ချမ်းသာမျက်မှောက်ပြုပြီးတဲ့နောက်မှာရရှိမဲ့မင်္ဂလာပါတော့ဖုဒ္ဓတလောကဓမ္မေဟိစိတ်တန်ယတနာဂံပတိအတောကံဝိရဇံခေမအေတံမင်္ဂလာမုဒ္ဓမာဒီထိသွားမှာနော်မင်္ဂလာတရားဟုတ်လားဒီနေ့အပိုင်30မြမစရိယမင်္ဂလာနော်ဒါကြောင့်အဆင့်မြင့်မားတဲ့မင်္ဂလာတရားတွေကိုမိမိတန်တမှာဖြစ်ပွားအောင်ကြိုးစားနိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ဒီကနေ့ကြိုးစားအထောက်အပံ့သောဒါနသီလတမာရီပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့သည်မေညာပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း